ဆော်လီမြတ်ရဲ့တဲ့ channel ကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘရော်လောကဇလံကောင်းလေးတွေကိုပြန်လည်တင်ဆက်ပေးရမယ့်အချိန်ကိုရောက်ရှိလာခဲ့ပါပြီခင်ဗျာ။ဒီကနေ့ညမှာတော့ဆာရေးစီယာဘွားလောက်ကြီးရဲ့ကျောင်းမဘွေရကောင်းမယ်ဘရော်လောကဇလံကောင်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ဇလံလေးရဲ့နာမည်ကတော့ဒင်းငုံဆိုတဲ့ဘိုးတုံညာ။ဟုတ်ကဲ့ပါခင်ဗျာဇလံလေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လည်းဘေးကခေါင်းတော်လေးကိုနှိပ်ခဲ့ပြီးတော့အားပေးခဲ့ကြပါဦးခင်ဗျာ။ဟုတ်ကဲ့ဇလံလေးကဒီလိုဗျာ။ကျော်စင်ကသူ့ပခုံးကိုလက်နဲ့အသာကင်ပြီးတော့နှစ်သိမ့်လို့နေပါတယ်။ဇနီးတွေရဲ့လောင်းပေါ်မှာပြန်ကျဲနေတဲ့နင်းစီပွေးပတ်တွေကတကူလုံးကိုဖုံးလွှမ်းလို့ကနီးရဲ့အတိုင်းပဲလို့သဘောထားပါရဲ့ရင်ရဲ့မင်းမသမီးလေးရှိသေးရဲ့လေကွာ။ရဲရင်ခေါင်းကိုဆက်ကနေရွှေ့လိုက်တာအခဲထောက်မှာတနည်းရွယ်ကလေးကိုခြေထားတဲ့ကြီးကြီးတင်စီအကြီးရောက်သွားတယ်။ကြီးကြီးတင်လက်ထက်သမီးလေးကသူ့ကိုကြည့်ပြီးလန့်ရှည်ပြတယ်။ရင်နဲ့နှင့်သွားပြီးထရန်ကားထပြီးတော့ကြီးကြီးတင်ရှည်ကိုရှောက်လာတယ်။သမီးလေးတုံးနေတဲ့အတန်နဲ့သမီးလေးကိုကြီးကြီးတင်လက်ထက်ကခေါ်ပြီးတော့ခြေထားလိုက်တယ်။သမီးလေးကတော့ဘာမှမသိရှာသူ့လက်ထက်မှာမြူးထုလို့နေပါတယ်။လူလောကကိုရောက်ကြမှာဘာမှမကြသေးလူရဲဆိုတာမသိတတ်သေးခင်မှာပဲမိခင်ကမရှိတော့ပြီ။သမီးလေးကမိခင်အလောင်းကိုမြင်တော့ကတင်းမောအတင်းတက်ဖို့ကြိုးစားတယ်။ရဲရင်ကချုံးမော့ပြီးတော့သမီးလေးမမေးစီမသွားရဘူးလေ။သမီးလေးကသူ့အလိုကြမလုပ်ရလို့လားမသိ။အားရပါရငိုပါတယ်။ဒါရဲရင်ကလေးကိုကြီးကြီးတင်ကိုပေး။နေပါစီကြီးကြီးတင်ရဲ့သမီးလေးကသူ့အမေကိုနောက်ဆိုမြင်ကွင်းရတော့မှမဟုတ်တာဗျာ။ရဲရင်ကပြောတော့ကြော်စင်အားထပြီးတော့မဟုတ်သေးဘူးရရင်ကလေးဆိုတာဘာမှနားလေတာမဟုတ်ဘူးကွာကြီးကြီးတင်ကိုပေးလိုက်ပါကွာဟမ်ရရင်ကတပြင်းချပြီးတော့လက်သေးကကလေးကိုကြီးကြီးတင်ကိုပေးလိုက်တယ်ကျိုးစင်ငါတို့ဖြေကကန်ဆိုးပါလေကွာတရာခုလိုရုတ်တရက်တည်သွားလိမ့်မယ်လို့ငါမထင်ခဲ့ဘူးရရင်ဘသူကကန်ဆိုးမှုတွေကိုလက်ခံခြင်းမလဲကွာငါလည်းစိတ်မကောင်းပါဘူးအကောင်းဆုံးကတော့ရှေ့ဆက်မဲ့ဘဝအတွက်အကောင်းဆုံးပြင်ဆင်ဖို့ပါပဲကွာကျော်စင်ကနှစ်သိမ့်စကားဆိုပါတယ်ဒီရင်ကြီးမှာကြီးကြီးတင်ရဲ့သူ့ရဲ့အရင်လူသမားတွေရဲ့နေလာခဲ့ကြပြီးတော့ပိုင်ကျုံရွာကနေသူ့ကျန်တဲ့မှာချမ်းအလုသမားအဖြစ်လာရောက်လောက်ခိုင်းနေတရာပြူနဲ့ချစ်ချိုက်ပြီးလက်ထပ်ခဲ့ကြတယ်တရာပြူမှာညီကိုမောင်နှမအရင်ကြဆိုလို့မရှိဘဲနဲ့မုတ်ဆိုးမမိခင်ကြီးသာရှိတယ်တရာပြူနဲ့ရရင်တို့လက်ထပ်ပြီးတော့တိတ်မကြခင်မှာပဲတရာပြူရဲ့မိခင်ဆုံးမသွားပါတယ်တရာပြူကယောက်ျားကိုအလွန်ချစ်တယ်လို့ရင်းကုန်ငယ်စဉ်ကလေးကထိန်းသိမ်းဆောင်းလျှောက်ခဲ့တဲ့ကြီးကြီးတင်ကိုလည်းရှိုးသေးတယ်။ဆရာ။ဆရာကတော့အတွေ့အခေါင်းလာပို့တာ။ဟမ်။အင်းလိုသမားတူဦးရဲ့အတန်းကြောင့်အတွေ့လွန်နေတဲ့ရဲရင်တတိဝင်လာတယ်။အခေါင်းလာပို့တယ်။ဗဇက်ကတလုံးချင်းရေရိုးလိုက်ပြီးတော့အင်းအဝါကိုအကြည့်ရောက်သွားတယ်။အနှံ့ရောင်အခေါင်းကြီး။လူလေးယောက်ကမပြီးတော့အင်းထဲကိုဝင်လာကြတယ်။အခေါင်းဘေးမှာရေးထားတဲ့စာကိုအလင်းအမြန်ဖက်လိုက်တယ်။တရာပြူအသက်22နှစ်ဟမ်ရင်းနဲ့စိုးတက်လို့သွားတယ်အလောင်းဘေးနဲ့မှချထားလိုက်ကျော်စင်ကအခေါင်းထည်လာသူတွေကိုလမ်းပြလိုက်တာတရာပြူအလောင်းထည့်ထားတဲ့ခရေဘေးမှာပဲအလောင်းနဲ့ရှင်ပြီးတော့ခေါင်းအနက်ကြီးကိုကယ်ထားလိုက်ကြတယ်အလောင်းကိုအုတ်ကူသွင်းပါလားကျွန်တော်ပြင်ဆင်ထားလိုက်ပါမယ်လို့တော့ကြည်သာလုပ်လိုက်ပါကြားတဲ့လောက်ရှင်းပေးပါမယ်တင်းချမ်းရအခေါင်းလာဖို့သူနဲ့ကျော်စင်တို့အပြန်လဲပြောဆိုနေရကိုရင်းနှီးနာတွေမှာမကြတဲ့ချက်ကြားတဲ့ချက်ဖြစ်နေတယ်။ကျော်စင်ကသူ့အခြေစုပ်တငယ်ချင်းလေးဖြစ်တယ်လို့လုပ်ငန်းအားလုံးရဲ့မန်နေဂျာလည်းဖြစ်တယ်။အစစအရရစိတ်ချရတယ်လို့သူ့အတွက်အဖို့ကောင်းတည်အောင်လည်းဖြစ်တယ်။ကျော်စင်။တရငါတို့စီဘယ်တော့မှပြန်လာမှာမဟုတ်တော့ဘူးပေါ့နော်။တငယ်ချင်းရေ။ကျော်စင်မှာဖြည့်သိမ့်စီရစကားမရှိတော့။တရပြူနဲ့အတူရှင်ထွေးပြီးရှိနေတဲ့အခေါင်းနဲ့ကြီးကိုသာရင်းနဲ့မကောင်းစွာနဲ့ကြည့်နေမိတော့တယ်။ကို၊တပါဦး။ဟဲ့ရုတ်တရက်အတင်းလုံနိုးတဲ့အတဲ့ကြောင့်ရရင်တောင်လန်နိုးပြီးကြီးလိုက်တယ်တတော်ရရင်သူ့မျက်လုံးကိုတောင်သူမယုံနိုင်တတော်ပြူကအင်ကြီးအဖြူရောင်ဘလောက်နဲ့ဘောင်းမီပေါ်ပေါ်ကိုဝစ်ထားပြီးတော့ရှည်လျားလားတဲ့စပင်တွေကိုဖျံချထားတယ်ကိုတမီးလေးပဲမလဲတတော်ဘာလို့မလို့လဲရရင်ရဲ့အတန်နေဒုံလုံးနေတယ်အခန်းထဲမှာညာရီမီအလင်းရောင်ကပြလဲလဲတရာပြူကရင်းရင်အိတ်နဲ့အိတ်ရပေးမှာဝင်ထလိုက်တယ်။ရင်းရင်နှကောင်းထဲမှာအနမ်းအသက်တစ်မျိုးဝင်လို့လာပါတယ်။တရာပြူကတစ်ချက်ပြုံးလိုက်ပြီးတော့"ဘာလဲကို
ကိုကကိုမိမကိုယောနာလာမဟုတ်ပါဘူးကွာရဟင်းကထားတိုင်မဲ့လုံရင်နဲ့ပြောလိုက်တယ်ထူးကြတာကရဟင်းရင်ဘက်တစ်ခုလုံးတင်းနေတယ်လို့ခန္ဓာကိုယ်တစ်ခုလုံးကိုတစုံတစ်ယောက်ကချုပ်ကင်ထားတယ်လို့ထင်ရတယ်ကိုဒါရသမီးလေးကိုနိုးတိုက်ချင်တယ်သမီးလေးနိုးစာတော့မှာဟမ်ညုံငယ်စွာနဲ့ပြောတဲ့ဒါရဖြူကိုရဟင်းတင်းတော်ကြည့်လိုက်တယ်ကိုဘာဖြစ်နေရလဲသမီးလေးဘယ်မှာလဲသွားခေါ်ပေးပါရဟင်းအလျင်မြင်စဉ်းစားလိုက်တယ်သမီးလေးကဖျားခင်းကလေးအခက်မှာကြီးကြီးတင်တဲ့အတူအိတ်တယ်သမီးလေးကကြီးကြီးတင်တဲ့အတူအိတ်နေရလားဟင်အပေါ်တဲ့ဖျားခင်းမှာပေါ့ဟုတ်တယ်လေဒါရဖြူရဲ့မျက်နှာမှာအိုးလိုသွားတယ်ခေါင်းကိုအောက်ကိုစိုက်ပြီးညှိုးငယ်စွာနေပါတယ်အဲ့ဒီအချိန်မှာသမီးလေးရဲ့ငိုတဲ့စူးရှစွာထွက်ပေါ်လို့လာပါတယ်ကိုသမီးလေးကိုသွားခေါ်ပါသမီးလေးငိုနေပြန်ပြီဒါရဖြူကကရင်မော်ထိုင်နေရကအောက်ကိုစင်ပြီးစောက်တီယာမရဖြစ်နေတယ်ဒါရတော်လို့မရလို့ပါသမီးလေးကိုသွားခေါ်ပါနော်ဒါရတောင်းမှန်ပါတယ်ဒါရဖြူကငိုတဲ့ကြီးနဲ့ပါပြောနေတယ်လို့သမီးလေးရဲ့ငိုတဲ့ကလည်းစူညံလို့နေပါတယ်ရဟင်းကအဲ့ရဘောကထားဖို့ကြိုးစားပြီးမှလည်းခန္ဓာကိုယ်ကလုံမရအောင်ဖြစ်နေတယ်ဟင်ချန်ရှိကယုတ်တိရဲ့ထွက်ပေါ်လာတဲ့ခွေးဥတန်ကြောင့်ဒါရဖြူမျက်နှာပြက်သွားတယ်ကိုရဲ့ဒါရသမီးလေးကိုနှုတ်တိုက်ချင်လုံးလို့ပြန်လာတာပါဒါရဖြူစကားတန်တဲ့အတူခွေးဥတန်တွေကစူးပါစွာနီးကဲလို့လာတယ်လို့ထင်ရတယ်ကိုဒါရသွားတော့မယ်ဟင်ဒါရဘယ်ဟိုသွားမှာလဲရဟင်းကနားမလည်တယ်လို့မေးတော့ဒါရဖြူကပြတင်းပေါက်စီကိုလက်ညှိုးထိုးပြပြီးတော့ဒါရသွားရတော့မယ်သမီးလေးနဲ့ကို့ကိုတရီရလုံးလို့လာတာခွေးဥတန်ကခြေရင်းပြတင်းပေါက်ကနေကျေလောင်စွာထွက်ပေါ်လာပြီးတော့ဒါရဖြူရုတ်တရက်ပျောက်သွားတယ်ဒါရရင်းရဲ့အတန်ကအလွန်ကျဲလောင်စွာထွက်ပေါ်လာသလိုအာကောင်တစ်ခုလုံးလည်းခြောက်ကက်လို့သွားတယ်ခွင်းခွင်းနဲ့မောဟိုက်လို့သွားတယ်လူတစ်ခုလုံးလည်းမောဟိုက်လုံးနာကြောင့်တတိလေးလို့သွားပါတော့တယ်ရင်းမောင်ရင်းရင်မောင်ရင်းရင်ရင်းရဲ့အာကောင်တစ်ခုလုံးခြောက်ကက်လို့လာသလိုသူ့ဘေးကခေါ်နေတဲ့အတန်တွေကြောင့်မျက်လုံးကိုအသာဖွင့်ပြီးကြည့်လိုက်တယ်ဟမ်သူဘေးမှာဆိုရင်ကြည်ကြည့်နေတယ်အဘအိုးခမ်းနိုင်ကြော်စင်နဲ့အိမ်အိမ်လိုသမားတချို့ကိုတွေ့လိုက်ရတယ်အိုးခမ်းနိုင်ကလူလေးတရနာမည်ကိုအကျယ်ကြီးအော်ခေါ်နေလို့ဟမ်ရဟင်းကောင်ထဲမှာအလျင်မြန်စဉ်းစားလိုက်တယ်ပဝေးဒီတခုပြီးတခုဆိုသလိုပေါ်လာလို့လာပါတယ်ဟုတ်တယ်ရဟင်းမင်းနဲ့အကျယ်ကြီးပဲမင်းဘာတွေဖြစ်နေရလဲကြော်စင်ကဝင်ပြီးပြောပါတယ်ဒါကုနာဒီအခန်းနဲ့ရောက်လာတယ်ကွာပြီးတော့ရဟင်းကထိုင်ပြီးပြောရင်လည်းသူ့ခဲနဲ့ကိုမျက်လုံးဝေးကြည့်လိုက်တယ်။သူ့တကူလုံးလည်းချွေးတွေရွှဲနေလို့နေပါတယ်။ရဟင်းမင်းအိမ်မက်မှန်နေရာနေမှာပါကွာ။မဟုတ်ဘူးကျော်စင်ရ။ငါအိမ်မက်မှန်နေရာမဟုတ်ဘူး။ငါစီကိုတရားတကယ်လာတာကွာ။ဟမ်။ဦးခဲနိုင်ရဲ့တပ်ပြင်းတဲ့ကြီးကကျဲလောင်စွာထွက်ပေါ်လို့လာပါတယ်။လူလေးစိတ်ကိုငြိမ်ငြိမ်ထားစမ်းပါ။တရားဘွားတကူကိုရောက်နေပြီလေ။အဖတရာသမီးလေးကိုနှုတ်တိုက်ချင်လို့လာတာတဲ့ခုနကသမီးလေးအရန်ငိုနေတယ်မလားဟမ်ဦးခင်းနိုင်တဲ့ကျော်စင်တို့တယောက်မြင်တာတယောက်ကြီးလိုက်ကြတယ်စိုးစိုးကကလေးစူးစူးဝဝငိုတဲ့ကိုသူတို့ကြားလိုက်ရတယ်ကျွန်တော်တကယ်ပြောတာခွေးဦးတန်တွေကြားရပြီးမှတရာပျောက်သွားလေခွေးဦးတန်ဟုတ်လားလူလေးဟုတ်တယ်လေအဘတို့မကြားကြဘူးလားဗျာဦးခင်းနိုင်တဲ့ကျော်စင်ကနှုတ်ဆိတ်လို့နေတယ်ခွေးဦးတန်ကိုသူတို့ကြားခဲ့ရတယ်မဟုတ်လားအဲ့ဒီခွေးဦးတန်ကတရားကိုလာခေါ်နေတာတရားကျွန်တော်တို့စီလာတာကျွန်တော်ကိုကလေးအတင်းသွားခေါ်ခိုင်းတာသူကလေးစီဘာလို့မတော်ရလဲရဟင်းကပြောပြီးစင်မကောင်းစွာနဲ့ကတင်းမူအပြန်လဲလို့နေလိုက်တယ်ကျော်စင်ကရဟင်းအေးပြောင်းအေးလိုက်ကွာမင်းအရင်ပင်ပန်းနေပြီပြောပြီးတော့ဦးခန်းနိုင်တို့နဲ့အတူအခန်းထဲကထွက်လို့သွားတယ်ရဟင်းမျက်လုံးထဲမှာတော့တရားပြူရဲ့ပုံရိပ်တွေကိုသာမြင်အောင်လာပါတော့တယ်တောင်ကုန်းမှုမှုလေးပေါ်မှာရှိတဲ့လက်ပံပင်ကြီးရဲ့အောက်မှာတော့အုတ်ကူဖြူဖြူလေးတစ်လုံးအေးချမ်းစွာရှိနေပါတယ်။အဲ့ဒီအုတ်ကူလေးပေါ်ကိုနင်းစီပန်းတစ်စီးကိုတင်လိုက်ပြီးတော့ကိုတရားကိုနှုတ်ဆက်ပါတယ်တရားရဲ့။တရားနဲ့ဝေးရစီကိုကိုသွားတော့မယ်။အုတ်ကူလေးကိုရီဝေစွာကြည့်ပြီးတော့ရဟင်းကပြောလိုက်တယ်။ကိုဒီမှာဆက်နေရင်တရားကိုတရိယာစိတ်နဲ့ယူမှာပဲကွယ်။ကိုရန်ကုန်ကိုသွားမယ်။ဟိုမှာစီးပွားရှာပြီးသမီးလေးပေါ်ကအခုထက်မြင်မောင်းထူထောင်ပေးပါမယ်။ဒါတော့ကို့ကိုခွင့်ပြုပါနော်ရဟင်းရဲ့စကားဆုံးမှာတော့လေတစ်ချက်အဝေးမှာတေးရွှဲချောက်တွေလွင့်စင်ပြီးတော့ထွက်သွားပါတယ်
ကိုတရာမရှိတဲ့အရင်မှာမနေချင်ပါဘူးတရာရဲ့သမီးလေးကိုကြီးမေကတာဝန်ယူနိုင်ပါတယ်ဟိုမှာစီးပွားရှာပြီးကိုတရာစီကိုပြန်လာမယ်နော်ရရင်အုပ်ကူကိုရီဝေစွာချိန်ပြီးတော့ကြိုးကင်ပြီးလဲထုတ်လိုက်တယ်လေးလန်နဲ့ခြေလန်းတွေနဲ့ရှောက်လာရင်းနဲ့စိတ်ထဲမှာတမျိုးခံစားရတာကြောင့်လဲကြည့်လိုက်တာဟမ်အုပ်ကူပေါ်မှာခြေတော်တွဲလောင်းချပြီးထိုင်းနေတယ်တရာကိုတွေးလိုက်ရတယ်တရာနှုတ်ကလောက်ကနေလန်းခေါ်လိုက်ရင်းနဲ့အုပ်ကူစီကိုခြေလန်းမှုပြင်လိုက်စင်မှာမောင်ရင်ဘာရီပြည့်နေရလဲကွယ်ဟဲအတန်းလာစီကိုလှည့်ကြည့်လိုက်တာအရေပူပူထိပ်ပြောင်ပြောင်ဂျိုကရုပ်လိုလူတရားဒူကောင်းကျော်ရဲ့ဒီရှီလီရတဲ့ကိုရင်ကြီးကိုဝစ်စင်ထားပြီးတော့ပြောင်ဆက်ဆက်အမူရနဲ့ဂျိုတင်းချန်းနေရတဲ့စီကိုမောင်ရင်စင်းရင်တော့ရှက်လာပေးနေရလားဗျာမပြောင်နဲ့မောင်ရင်ဂျိုကဂျိုးအပိုင်ကိုစောင်းရှောက်ရမယ်တာဝန်ရှိတယ်ကွယ်ရဲရင်အန်ဟောစွာကြည့်လိုက်တယ်လူပုံစံကစုပ်ပြန်နေပြီမဲ့စကားပြောရမှာတော့တီတီငင်ငင်ရှိလာတယ်ကျွန်တော်မျိုးသမီးအုပ်ကူစီလာတာပါဗျာလာတာတော့လာလို့ရပါတယ်ဒါပေမဲ့စည်ရင်နှောင်းရှက်တော့မပေးနဲ့သူတို့ကဝမ်းနေစီရရှိရင်အရင်ဝမ်းနေတတ်တယ်လက်ကိုခါမထောက်ပြီးတော့ခက်တီတီနဲ့ပြောနေတဲ့ထိပ်ပြောင်တဲ့လူကိုရဲရင်ကခက်ဆူးဆူးကြည့်ပြီးတော့ခမင်းကပါလေဂျိုးကဒီတင်းချမ်းရဲ့သူ့ဘာရာစားပဲမစ္စတာဆိုင်မွန်ကိုဆိုရင်တမျိုးလုံးကသိတယ်ဟမ်ဆိုင်မွန်ဆိုတဲ့နာမည်ကြောင့်ရဲရင်အန်ဟောလို့တော်တယ်။ဒေသင်းချင်းရဲ့သူဘရာစာတယောက်ဖြစ်တယ်လို့အုံနောက်ကျမပြည့်သူတယောက်ဖြစ်တယ်လို့ရဲရင်သိထားတယ်။ကျုပ်ကတမျိုးလုံးကလူတွေကိုတကြိုးဖို့လူဖြစ်လာတာ။ဘလို့ပုံစံနဲ့တကြိုးချင်းလဲပြောအကုန်ရတယ်။နေပါစီဗျာကျုပ်သွားတော့မယ်။ရဲရင်ကတရာပြုတ်အုပ်ကူပေါ်ကိုလှမ်းကြည့်လိုက်တာ။အုပ်ကူပေါ်မှာထိုင်နေတဲ့တရာပြုတ်အရေးကိုတွေးရခြင်းမရှိတော့။သူဘရာစာဆိုင်မွန်ရှေကကြောခိုင်းပြီးထွက်သွားပြီးတော့ခက်လန်းလန်းရောက်တဲ့အခါဟဲလိုခမကျုပ်တင်းညံ့ကိုရောက်လာရင်ကျုပ်ကောင်းကောင်းတကြိုပေးမယ်တိလားနောက်ကလမ်းအော်ရဲအတန်ကြားပြီမယ်ရဲရင်လက်မကြည့်တော့ဘဲနဲ့တောင်ကုန်းလေးအတိုင်းသာဆင်းလို့လာခဲ့ပါတော့တယ်မင်းရန်ကုန်မှာလှုပ်သွားလို့တော့ကောင်းနေရင်ဒီမှာဆိုမင်းစိတ်တွေလေးနေရနဲ့ကြာရဲ့အခြေအနေတောင်စိုးရင်ရတယ်ရဲရင်ကအေကန်းတိုင်ကုန်မှာသမီးလေးရေဒီကိုချီထားရင်းနဲ့ဘာချီနေလဲကွာကျော်စင်ကိုပြန်မေးလိုက်တယ်ကြီးမီကဝင်ပြီးတော့တားကတရားကိုစွဲလဲနေစိတ်နဲ့စိတ်တွေရှုပ်နေတယ်မလားအဝေးမှာအလုပ်သွားလို့တော့အချိန်ကြာလာနဲ့အမျှစိတ်တဒရလာမယ်ထင်တယ်လေရဲရင်ကတက်ပြင်းချရင်လည်းသူသမီးလေးတွေဒီကိုအားရပါရနမ်းလိုက်တယ်သမီးလေးကိုစိတ်ချပါသားရဲ့မိထွေးတို့ဒေါ်ရင်ကြီးတို့လည်းရှိတာပဲသားသားဟိုမှာအဆင်ပြေအောင်အလုပ်လုပ်ကြီးမေကပြောတယ်လို့ကြိုစင်ကလည်းဒီချန်လို့တို့ကတော့စိတ်ချတဲ့ငယ်ချင်းသမီးလေးကိုလည်းငါကြည့်ထားပါမယ်အဓိကကမင်းစိတ်တွေတည်ငြိမ်အေးချမ်းဖို့ပဲမလားပြောတော့ရဲရင်ကအေးပါကွာငါနားလေပါလေငါဟိုမှာအလို့အထိုင်ကြရင်သမီးလေးရဲ့ကြီးမေရဲ့ကိုလာခေါ်မှာပါငါဒီမှာဘလို့မှမနေတတ်တော့ဘူးကွာနေရာတိုင်းမှာတရားပုံရိပ်တွေမြင်နေရတယ်ငါတို့နားလေတယ်ရဲရင်အားလုံးအတွက်စိတ်ချပါအေးပါကွာငါမင်းကိုအားကိုးပါတယ်ရဲရင်ပြောတာကိုကြော်စင်လဲကြည်ကြည်နဲ့နဲ့ကြီးကောင်းကြီးပြလိုက်တယ်ရဲရင်ရန်ကုန်ကိုသွားမယ့်ရက်ကလည်းတဖြည်းဖြည်းနေလို့လာတယ်ရန်ကုန်မှာနေထိုင်ဖို့အတွက်တိုက်တလုံးနဲ့သွားရတာအဆင်ပြေစေဖို့ကားတစ်စီးကိုရန်ကုန်မှာရှိတဲ့ရဲရင်ရဲ့မိတ်ဆွေတယောက်ကအစစအရာရာစီစဉ်ပေးတယ်။ကားတွက်ကန်နေကျော်စင်ကမှာတော့ရဲရင်ကဘာလုံးမှမလုပ်ဘဲနေငါတရားကိုလွမ်းတာနဲ့တေးလိုက်မယ်။အလို့အတွက်လည်းစီစဉ်ပြီးပါပြီကွာ။ဘာလုပ်လဲရဲရင်။ပွဲရုံအလို့လေအစဉ်ပြေမှာပါကွာ။အေးလေကောင်းပါတယ်။အဝေးပြေးကားကြီးကတပြေးပြေးထွက်လာတော့ကျော်စင်တယောက်လက်ပြပြီးအကျန်ခဲ့ပါတယ်။ကားကတပြေးပြေးထွက်လာရင်တရားကိုမြုပ်နေထားတဲ့တင်းချိုင်းသားရောက်တဲ့အခါတောင်ကုန်းပေါ်ကအုတ်ကူဖြူဖြူလေးကိုလှမ်းကြည့်လိုက်တာဟမ်အုတ်ကူရဲ့ဘေးနားမှာပုံရိပ်တစ်ခုသူစည်းလာတဲ့ကားစီကိုလှမ်းကြည့်နေပါတယ်တရာများလားစိတ်ထဲကရေရွတ်လိုက်တယ်လို့ကားကလည်းတင်းကြိုင်းနဲ့တပြေးပြေးဝေးလို့တော့တာပုံရိပ်ကလည်းပျောက်ကွယ်လို့သွားပါတော့တယ်နေခုဒီဘာလုံးမှမလုပ်သေးဘူးလားဝင်းတယ်တတိယတန်ကဟိန်းလို့ထွက်ပေါ်လာပါတယ်တင်ဝဲတယ်ကတော့မဂဇင်းစာအုပ်အဖက်မပြတ်ထိုင်ကုန်းပေါ်မှာထိုင်နေပါတယ်ဒါဒီကစိတ်တူစွာအနားကိုရောက်လာပြီးတော့ဟဲ့ငါမင်းနေရလေတမီးကဘာလို့လို့ရမှာလဲဒတိရဲ့ဒတိဒီလောက်ချမ်းသာတာအေးအေးစိစိထိုင်စားမယ်လေဘာဒတိရဲ့အဲကြောင့်တိမ်ဝဲထေကြီးကိုလေစက္ကနဲတုံလို့သွားတယ်ရှင်းနေပွဲလဲရပြီနိုင်မကြီးရှင်းနေတယောက်နဲ့လည်းအလုတ်တင်လိုက်ပြီးပြီးတော့ဘာမှလည်းစက်မဖြစ်ဘူးဘာမှလည်းစက်မလုပ်ဘူးအိမ်မှာအခန်းတင်ထိုင်စားနေတယ်ဒတိရဲ့တမီးကိုမကြွေးချင်တော့လို့လားရရတဲ့ဒီရတယ်မမီတာရှင်တမီးဒီလိုဖြစ်မှာမဟုတ်ဘူးဟဲ့
တတိယခြေလောင်နဲ့တပြင်းတဲ့ခြေကိုတင်ဝင်းတဲ့ကြားလိုက်ရတယ်။မာမင်းကတင်ဝင်းတဲ့ဆယ်တန်းနဲ့မှပဲစီးကျူအလွန်တက်တဲ့ယောဂါနဲ့တေဆုံးခဲ့ပါတယ်။တတိယတဦးတီးသောသမီးမီတဆိုးလေးတင်ဝင်းတဲ့အပေါ်အလွန်ချင်းမြတ်နိုးပြီးတော့အရွယ်ကောင်းသေးပေမဲ့လည်းအိမ်တော်မပြုခဲ့။ဘွဲယုံနဲ့ကုန်းတင်ကားပေါင်းမြောင်များစွာပိုင်ဆိုင်တဲ့တေတီကစီးပွားရေးလောကမှာနာမည်ကြီးသလောက်သမီးပြည့်တဲ့တင်ဝင်းတဲ့ကိုအလွန်တိုးတက်စေခြင်းနဲ့တင်ဝင်းတဲ့ကတော့ကလေးစိတ်မကုန်သေး။တော်လိုက်လာလိုက်စားလိုက်တဲ့အချိန်ကုန်းနေတယ်။ဒေဒီကလေးတန်းအေးအေးနဲ့သမီးလူဆိုတော့အလုပ်တစ်ခုရှိရတယ်ကွကိုလုပ်တဲ့အလုပ်တစ်ခုမှာအောင်မြင်မှုရတာကိုဂုဏ်ယူရတယ်သမီးကငယ်သေးတာပဲဒေဒီရဲ့အလုပ်မလုပ်သေးလဲရတာပဲလားမဟုတ်သေးဘူးသမီးကိုတက်ထားတဲ့ပညာနဲ့ကိုရောက်မဲ့နေပဲမှာထင်ပေါ်အောင်လုပ်ရမယ်ဒါမှအကျိုးရှိမှာပေါ့ဒေဒီကပြောတော့တင်ဝင်းထေကလည်းခေါင်းကိုတပြင်းပြင်းမြည်အောင်ကုပ်လိုက်တယ်ကဲပါသမီးရဲ့စိတ်ညစ်မနေပါနဲ့သမီးအလုံးလုံးကျင်လာတဲ့တနေ့ကြရင်ပြောတတိမျိုးထဲမှာအခန်းတစ်ခန်းစီစဉ်ပေးမယ်ဘသူမှသမီးကိုရှေ့နေလာငါမှမဟုတ်ဘူးတတိရဲ့အဲလိုမပြောနဲ့လေသမီးရဲ့ကိုကိုကိုယုံကြည်မှုရှိရတယ်ကိုကိုအမှုလိုက်ဖို့လာအဲ့ရင်ကိုအမှုတဲ့ဘက်ကအမှန်ကန်ဆုံးရက်တီပေးဖို့လိုတယ်မလားတော်ပြီတတိရာတတိနဲ့တွေ့ရင်အလုံးလုံးဖို့ပဲပြောနေတယ်တတိကြည့်နေတိမ်ဝဲတဲ့ကအလုံးမလုံးချင်သေးလို့အလုံးလုံးတဲ့အခါဘသူမှမဖြစ်နိုင်ပါဘူးဆိုရဲ့လို့ကိုပြေအောင်လုပ်ပြမယ်ပြောပြီးတော့ဧကန်းထိုင်ကောင်ကထထတော့ဒေဒီကကျင်းနေစွာပြုံးလိုက်တာကိုတင်ဝဲတယ်မြင်လိုက်ရပါတယ်ဒူးကျော်ငါရင်းစိတ်ညစ်တယ်ဟာဘာလဲနင်းဒေဒီနဲ့ပြဿနာဖြစ်လာပြန်ပြီလားဒူးကျော်အမေကြောင့်တင်ဝဲတယ်ကနှကန်းကိုတွန့်ပြီးတော့ပြုံးလိုက်တယ်အသေးကြပဲဗောဟာဒေဒီကငါ့ကိုအလုံးလုံးစီခြင်းနေတာကောင်းတော့ဗောနင်းဒေဒီပြောတာတဘာဝကြရလေဘာတင်ဝဲတယ်စကားတင်ကကျေလောင်သွားလို့ဘေးစွဲကလူတွေသူ့ကိုပင်လှည့်ပြီးကြည့်ကြတယ်။ဟုတ်ဟိုလေငါပြောတာကနင်းလည်းဘာမှပြောမနေနဲ့။ငါအလုံးမလုံးချင်သေးလို့ဒီအတိုင်းနေနေတာ။ငါလှုပ်လှုပ်တဲ့အခါကျရင်နင်ကြည့်နေ။ဘာလဲနိုင်ငံကျော်အမှုကြီးကိုလိုက်မယ်ပေါ့ဟုတ်လား။တင်ဝင်းထေကလက်ဖြောက်တစ်ချက်ကိုတီးလိုက်တယ်။ပြီးတော့ထူးကျော်နင်သိပ်တော့တယ်။တင်ဝင်းထေပါတခြားလူမဟုတ်ပါဘူးဟာနင်းမှတ်ထားစမ်းပါငါလည်းယုံပါလေတင်ဝင်းတယ်ရဲ့တင်ဝင်းတယ်ကဒူးကျော်ကိုငဲနိုင်ငယ်စဉ်ကလေးကဒလန်နဲ့နေခဲ့တယ်လို့ចောင်းတက်တော်လဲတဲ့ចောင်းနေဒူးကျော်ကဆယ်တန်းကိုအချင်းချင်းကြာရှုံးပြီးတော့ចောင်းအထွက်တော့တင်ဝင်းတယ်ပွဲရတော့မယ်ဒူးကျော်ကလည်းဝေကျွေးလို့ဆူရမလားမသိတင်ဝင်းတယ်ဘာလို့လို့အကုန်ကောင်းတယ်လို့လာရောပေးတဲ့သူဖြစ်တယ်တင်ဝင်းတယ်ကလည်းတခြားမင်းကလေးအပေါင်းအသင်းမပေါဒူးကျော်နဲ့သာပေါင်းပြီးတော့အမြဲဗိုလ်ကြားတဲ့သူဖြစ်တယ်ဝင်းတယ်ဟိုတလောကဒိုးကြီးတဲ့အင်ကြီးကိုတယောက်တည်းတယောက်ကဝဲသွားတယ်တဲ့ဟဲဟုတ်လားတရေအရင်ချောက်တာကိုနင်ပြောတဲ့တယောက်တည်းကမသိဘူးလားမသိလို့နေမှာပေါ့ဟာငါတို့ကိုတစ်ခေါက်ခါနေလေပဲသွားကြည့်တာဘာမှမတွေ့ဘူးနော်ဒီတစ်ခါညာပဲသွားကြည့်ကြရအောင်တင်ဝင်းထေကပြောတော့ကျူးကျော်မျက်လုံးပြူးလို့သွားတယ်တင်ဝင်းထေကပြောတဲ့အိမ်မဲကြီးမှာသူတို့လဲအစွန်ဘက်မှာရှိပြီးတော့တရေချောက်တယ်လို့နာမည်ကြီးလာတယ်တခါတင်ဝင်းထေခေါ်တာကြောင့်အိမ်ထဲကိုဝင်ကြည့်တာထူးထူးခြားခြားဘာမှမတွေ့ခဲ့ရပေမဲ့ညာဘက်တော့သွားရဲခြင်းမရှိဖြစ်ပါမလားငါညာဘက်မသွားရဲဘူးဟာဘာလို့မဖြစ်ရမှာလဲနင်ယောက်ျားပြည့်ပြီးကြောက်တက်လိုက်တာငါရှိနေမှာနော်လူသက်ခင်ရဲ့အလောင်းတွေကိုတော့ကြီးခဲ့တာတင်ဝင်းတည်းစကားရက်တော့တယ်ထူးကျော်ကပြုံးစည်းစင်းနေနေလူသက်မှုဗနံမှုလိုက်ခဲ့လို့လေမေးလိုက်တော့တင်ဝင်းတည်းကဘာလဲငါ့ကိုအထင်သေးရလားစောင့်ကြည့်လိုက်ထူးကျော်တရရခံဘက်ကငါလိုက်ကျင်းတည်လို့ရမယ်တရရလိုဘက်ကအမှုလိုက်ရရင်တရရခံကျင်းတည်ထောင်ကြရမယ်ဟာဟုတ်လားကြီးလားနင်းသာအဲ့လိုအမှုလိုက်ရင်နင်းတပည့်ငါလုံးမယ်သိလားစကားမများနဲ့ဟိုအိမ်မဲကြီးကိုလာမဲလာခွေညာသွားမယ်ဟမ်မင်းနဲ့နင်းမလိုက်ရင်နင်းကိုတတလုံးစကားမပြောတော့ဘူးအဲ့လိုမလုပ်ပါနဲ့ဝင်းတည်ရဲ့ငါလိုက်ပါမယ်ဟာပြီးရောတင်ဝင်းတေကပြောပြီးတော့သူတို့နှစ်ယောက်တောက်ထားရဲ့လက်ပေအပေါ်ကိုရှင်းပြီးတော့ဆိုင်ထဲကထွက်လာခဲ့ကြတော့တယ်။ညကလွန်တရားမှမောင်မဲလွန်လာတယ်။အချိန်ကည7နာရီဝန်းကျင်ခန့်ရှိလို့နေပါပြီ။တင်ဝင်းတေတယောက်အိမ်အနောက်ဖက်တကားမှာမြေပြင်ကိုထွက်လာတယ်။ထိုးကျော်ကခြံပြင်ကအစင်သိမ့်မဲစောင့်လို့နေတယ်။နင်ကလည်းကြားလိုက်တာဟာ။ငါစောင့်နေရကြားပြီးဟာ။အိမ်ထဲကခိုးထွေရလွယ်တော့မဟုတ်တာ။ဒယ်ရီကတော်တော်နဲ့မအိပ်သေးဘူးထိုးကျော်ရဲ့။ထိုးကျော်ကတင်ဝင်းတေလက်စီကိုအကြီးရောက်သွားတယ်။နေမှာဓမီးပါလာဝင်းတယ်ပါတယ်ဟာထူးကျော်တင်ဝင်းတယ်ကအဖိုးအင်းကြီးလက်ထဲနှိုက်ပြီးဓမီးကိုထုတ်ပြလိုက်တယ်နင်သွားကြည့်နေဆိုလို့သာလိုက်ပို့တာမ
ငါကြောက်တယ်ဟာအလကားကောင်ယောက်ျားပြည့်ပြီတက်တိမရှိလိုက်တာလာအချိန်မရှိဘူးသွားကြမယ်တင်ဝဲတဲကရှိရထွက်သွားတော့ထူးကြော်လဲနောက်ကကုတ်ကုတ်ပါလာတယ်ခွေးတကောင်တလေလမ်းဟောက်တာကလွှဲရင်သူတို့နှစ်ယောက်သွားရဲလဲမှာဘာခက်ခဲမှမရှိအိမ်မဲကြီးရှေ့ရောက်တော့ညောင်မောင်တဲမှာတစီကြီးတကောင်ငုတ်ထုတ်ထိုင်နေတယ်လို့တွေ့ရတယ်ဖြစ်ပါမလားဝင်းတဲ့ငါကြောက်တယ်နော်ကြက်သိန်းတွေတောင်ထလာပြီနေကြောင်အပြေးမနေခဲ့ငါတယောက်တည်းသွားမယ်ဟာကျိုးပြန်တဲ့ချန်စီယိုကတစဉ်အင်ကြီးစီကိုတင်ဝင်းထဲကဝင်းမဲ့ပြုတ်လိုက်တာတို့ကျော်လဲမနေတာတော့ပဲတင်ဝင်းထဲနောက်ကလိုင်းဝင်ခဲ့ရတယ်အိမ်မဲကြီးအနာကိုရောက်တဲ့အခါအထဲဝင်ကြမယ်တင်ဝင်းထဲကဓမီးကိုအိမ်မဲကြီးအဝင်ဝါတကားကြီးကိုထုတ်ပြီးကျန်လဲတဲ့ဘက်ကတကားကိုအသာအရာတွန်းလိုက်တယ်တကားကြီးကလေးလံလာတာကြောင့်အားဆိုင်တော်မှာပွင့်လို့သွားတယ်ဟာနန်လိုက်တာအိမ်ထဲရောက်တာနဲ့အော်တိုတူအနန်းသက်တွေကြောင့်နှကောင်းကိုလက်နဲ့အမြန်ပိတ်လိုက်ရတယ်ကျိုးပယ်နေတဲ့ခုံတွေဖုံလင်းလင်းတက်နေတဲ့ကျင်းပြင်းနေရံပေါ်ကဆေးရောင်တွေပြဲလွင့်နေတဲ့ပကြီကားတွေကိုဓမီအလင်းရောင်အောင်မှတွေ့လိုက်ရတယ်တင်ဝဲတဲကဧကဲနဲ့မှရှိရဲ့ပစ္စည်းတွေကိုကြည့်ပြီးတော့လူတွေကသရေချောက်တဲ့ချောက်တဲ့နဲ့အလကားနေကြောက်နေကြတယ်ဘာချောက်စရာရှိလဲလူမနေရကြတော့ပစ္စည်းတွေဖျို့ဖျဲပြစ်နေရပဲရှိတယ်ဒူးကျော်ကတင်ဝဲတဲပြောတဲ့မြတ်ကိုခေါင်းသာညှိနေရတယ်ရှင်ကတော့တထိတ်တိတ်လာဟာအခန်းတွေလိုက်ကြည့်အောင်အိမ်နောက်ဘက်အခန်းတွေမှာအခန်းတကားတွေကိုပိတ်လို့ထားပါတယ်တင်ဝင်းတဲကအခန်းတကန်းရဲ့တကားကိုတွန်းပြီးတော့အထဲကိုကြည့်လိုက်တာဟမ်ဝင်းတဲဟိုကလက်ထိုင်လုံနေတယ်ဟာတင်ဝင်းတဲကလက်ထိုင်ကိုဓမီးနဲ့ထိုးကြည့်လိုက်တာခြေတင်ပါတဲ့ပက်လက်ကလက်ထိုင်မှာအလိုလိုနေလှုပ်လို့နေပါတယ်အဲ့ဒီကလက်ထိုင်ဘေးမှာတော့ကြီးမားလာတဲ့ဂရင်ကြီးတစ်လုံးအဲ့ဒီဂရင်ပေါ်မှာတွေ့လိုက်ရတာကခေါင်းအနဲ့ကြီးတစ်လုံးဖြစ်လို့နေတော့တင်ဝဲတဲ့အသားဆက်ကနေတုံလို့သွားတယ်ခေါင်းနဲ့ကြီးဝင်းတဲ့လာလာဒူသွားရအောင်ခေါင်းနဲ့ကြီးမှာမွေရခေါင်းစောင်းတွေကိုကျန်းနာစွာပြင်းလို့ထားတယ်ခေါင်းကြီးကအကြီးကြီးပဲဘာလို့ခရင်မော်တင်ထားလဲမသိဘူးဘယ်သိမလဲဟာလာပါဒူရီပြန်ရအောင်ဒူးကျော်ကအခန်းအပြင်ဘက်ကနေအထဲကိုဝင်းမေပြုတ်နေတယ်တင်ဝဲတဲ့ကိုအတင်းခေါ်နေတယ်အဲ့ဒီအချိန်မှာအရင်နောက်ဘက်မှာခြေတံတွေကိုပြပြင်းစွာကြားလိုက်ရတယ်ဝင်းတဲ့ကြလာတင်ဝဲတဲ့ကောင်းကြီးပြလိုက်တယ်ခဏကြာတော့ခြေတံတွေပြန်လဲတိတ်ဆိတ်သွားတယ်လာထူးကျော်ခုနခြေတံကြရတဲ့ဘက်ကိုသွားကြည့်အောင်လာပါဟာပြင်ရောဘာမှလည်းတွေ့မှာမဟုတ်တာထူးကျော်ကတင်ဝဲတဲ့ကိုတားတယ်တင်ဝဲတဲ့စိတ်ဆိုးသွားပြီးတော့နေမလိုက်ချင်နေခဲ့ငါဘာသာတယောက်တည်းသွားမယ်ဟာမလုံးနဲ့လေဟာငါတယောက်တည်းမနေခဲ့ရဘူးလိုက်ခင်မယ်တင်ဝဲတဲ့နောက်ကိုထူးကျော်လိုက်လာတယ်အကန်းတွေရှေ့လျှောက်လန်းပြီးမှခြေတံကြရတယ်လို့ထင်ရတဲ့နေရာကိုကြီးလိုက်တဲ့အခါဟင်ဟာဘာကြီးလဲဟာတင်ဝဲတဲ့နဲ့ရွယ်တူလောက်ရှိမဲ့ထင်ရတဲ့ကောင်မလေးတယောက်ကလက်တန်တလုံးပေါ်မှာငြိမ်သက်စွာထိုင်နေပါတယ်တင်ဝဲတဲ့ကဓမီးနဲ့လမ်းထုတ်ပြီးတော့ဟဲ့နင်းနင်းမတူလဲမကြောက်တတ်ဘူးဆိုပေမဲ့လည်းတင်ဝဲတဲ့အတန်းကအနှင်းငယ်တုံးနေပါတယ်ကောင်မလေးစီကဘာတကုံးမှတုတ်ပြန်တယ်မကြရမင်းနေတယ်လေတင်ဝင်းတဲ့ကဓမီးကိုထိုးရင်းနဲ့တရွေ့ရွေ့ရှိကိုတိုးခဲ့သွားတယ်။တင်ဝင်းတဲ့ကကောင်မလေးအနာကိုတိုးခဲ့သွားပြီးအနည်းရောက်တော့ကန်ကြည့်လိုက်တာ။ဟာ?ဘလို့မှမတင်မဲ့ထားတဲ့ရာမို့နောက်ကိုခြေတလန်းဆုံးမိလိုက်တယ်။ဘာ?ဘာကြီးလဲဝင်းတဲ့။ထိုးချုပ်ကအထိတ်တလန်းနဲ့မေးလိုက်တော့ဝင်းတဲ့ကအေးဆက်ဆက်ကြီး။တစက်မှလည်းမလုပ်ဘူးနော်ဝင်းတဲ့။လူမှဟုတ်ရဲ့လား။ခဏနေအောင်ပါ။ငါတည်တည်ချာချာကြီးလိုက်အောင်မေး။တင်ဝင်းတဲ့ကဓမီးကိုထိုးပြီးတော့ရှေ့ကိုတိုးဖို့ပြင်လိုက်ချိန်မှာထိုးကျော်ကလမ်းမောင်းကိုအတင်းဆွဲထားလိုက်ပြီးတော့ဒါပါဝင်းတဲ့ရဲ့ပြင်ရောက်နင်းကလေယောက်ျားမဟုတ်တဲ့အတိုင်းပဲကြောက်တက်လိုက်တာပြောမနေနဲ့တင်ဝင်းတဲ့ကထိုးကျော်ကိုခေါင်းကိုစောင်းပြီးတော့လက်အပြစ်တင်ပြီးကလဲထိုင်ဘူကကောင်မလေးနာကိုတိုးခဲ့သွားတယ်အနားကိုရောက်ပြီးနောက်တစ်ချိန်စမ်းကြည့်လိုက်တော့ဟင်ဘာလဲဝင်းတဲ့ထိုးကျော်ကအလံတကြားမေးလိုက်တယ်ဘာမှမဟုတ်ပါဘူးလူပွားရုပ်ကြီးပါအမောင်ထဲမှာဆိုတော့ရုပ်တရက်လူလို့ထင်ရတယ်လေမယုံရင်ကြိုင်ကြည့်ပါလားမကြိုင်ပါဘူးဟာထူးကျော်နင်ကသိပ်ကြောက်တတ်တာပဲနော်တင်ဝင်းတဲ့ကရီမောပြီးတော့အယုတ်ရဲ့လက်မောင်းတွေကိုညှင့်နေပါတယ်ဝင်းတဲ့ခုနကခြေတန်ကအယုတ်မထလန်းလျှောက်တာမဟုတ်ပါဘူးနော်ဘသူများလဲလာအချားခန်းထဲကိုလိုက်ကြည့်မယ်တော်ပါတော့ဝင်းတဲ့ပြန်ရောက်ညီလေးနဲ့နေပြီဒူးကျော်ကတင်ဝဲတဲ့ကိုချုံးမော်ပြောဆိုပြီးတော့အခင်းထဲကထွက်လာချိန်မှာဟင်ဟာ
လိုင်ကောင်းတန်ကြီးလိုယောက်ျားတယောက်နဲ့မိန်းမတယောက်ရီမောတန်ကြီးထွက်ပေါ်လာပါတယ်ဒူးကျော်နဲ့တင်ဝင်းတဲတို့လမ်းလို့သွားတယ်ဒူးကျော်ကတင်ဝင်းတဲလက်ကိုဆွဲပြီးတော့လာဝင်းတဲတူဒီအကြီးကအမြန်ထွက်ကြမယ်ပြောပြီးတော့အတွင်းရှောက်လမ်းမှာအတိုင်ထွက်လာပြီးတော့အဲကန်းကိုယောက်လာချင်းမှာအမလီဒိတ်စီနီရဲ့အခင်မှာယုတ်တည်းထွက်ပေါ်လာတဲ့အထံကြောင့်လမ်းလို့သွားတယ်တင်ဝင်းတဲအကြီးရောက်သွားပြီးတော့အဲကန်းအတင်းမှာရှိတဲ့နေရန်ကအချိန်သီးနာရီကြီးလက်တန်ကညာစနေနေ့တီတီမှပြနေပါတယ်အဲ့ဒီအချိန်မှာဟေးနေကြောင်းလေဟင်ကျောင်းမက်ဖွဲကောင်းတဲ့အတန်းတဲ့ကြီးကညာအမောင်ထဲမှာထွက်ပေါ်လို့လာပါတယ်လာဝင်းကျေပြေးကြမယ်အေးနေရောက်တာအဝင်ကျိုးနဂါးကြီးကိုအတင်းဆွဲဖွင့်တာတကားကဘလုံးမမပွင့်ပဲဖြစ်နေပါတယ်နေရောက်တာတယောက်မျက်နှာတယောက်ကြီးလိုက်ကြတယ်ဘလို့လုံးမလဲထူးကြမျက်နှာပေါ်မှာလည်းချွေးသီးချေးပေါက်တွေကျလို့နေတယ်အတန်တကြီးကလည်းတဖြည်းဖြည်းနေလာတယ်လို့ပြင်းထန်တဲ့ချင်းနှင်းတန်ကြီးကိုကြားနေရတယ်။နေကြောင်းလေဒူးကျော်ကတကားကိုပို့ပြီးအားစာပြီးဆွဲဖွင့်ပေးမှလည်းတကားကမပွင့်ပဲဖြစ်နေပါတယ်။နေရောက်သားကြောက်ကြောက်နဲ့ဆွဲဖွင့်တာမပွင့်လို့စိတ်ပြက်လက်ပြက်နဲ့တကားကိုမေးလိုက်တာ။ဟင်တကားကပွင့်တော့အကြောင်းဝမ်းသာသွားပြီးတော့အိမ်မဲကြီးအပြင်ဘက်ကိုပြေးထွက်လာတယ်။အဲ့ဒီအချိန်မှာဟေးနေကြောင်းလေအလွန်ကြောက်မက်စရာကောင်းတဲ့အော်တန်ကြီးနဲ့အတူရီမောတဲ့ကြီးကအိမ်မဲကြီးတွေကထွက်ပေါ်လို့လာတယ်။ဒူးကျော်နဲ့တင်ဝင်းထဲတို့ဂျင်ပင်ရောက်တဲ့အထိရီမောတဲ့ကြီးကအိမ်မဲကြီးတွေကထွက်ပေါ်လို့နေစေပဲဖြစ်ပါတယ်။ဟာဒူးကျော်ကလေးဘူးတစ်ချက်ကိုမုတ်ထုတ်လိုက်တယ်လို့တင်ဝင်းထဲကမောပန်းလုံးတာကြောင့်နှစ်ဖူးကချွေကိုလက်နဲ့တုပ်လိုက်တယ်။ငါပြောတယ်မလားဝင်းထဲအိမ်မဲကြီးကတရေအရင်ချုပ်ပါတယ်လို့နင်းကမှမယုံတော့ဒူးကျော်ကတင်ဝင်းထဲကိုပြစ်တင်လိုက်တယ်။နင်းကလည်းမောပါတယ်ဆိုမှတမျိုးအလွန်စူးစူးဝဝဦးလိုက်တဲ့ခွေးဥတန်ကသူတို့နဲ့မလန်းမကင်းကထွက်လာတယ်။ထူးကျော်ကဝင်းတယ်လားအိမ်မြမြပြဲမယ်။တင်ဝင်းတယ်ကိုတိုင်းဒီတခါတော့ထူးကျော်စကားကိုမငင်းရတော့သူတို့နှစ်ယောက်ကတုတ်တုတ်လျှောက်လာကြတာလမ်းတစ်လျှောက်ခွေးတွေကသူတို့နှစ်ယောက်ကိုကြည့်ပြီးတော့ဦးလိုက်ကြတာမှကြောက်စရာကောင်းလွန်လာတယ်။ခွေးတွေကတရေတစေကိုမြင်ရတယ်တဲ့။မြင်ရင်လဲဦးတယ်လို့ငါကြားဘူးတယ်ဝင်းတယ်။မပြောနဲ့ထူးကျော်ငါလည်းသိတယ်။နေရောင်စလုံးကသူတို့နောက်မှာတစုံတစ်ခုကက်ပါလာတာထင်တာကြောင့်နောက်ကိုလည်းလက်မကြည့်ရဲ့ခွေးဥတန်တွေကတော့အစင်မပြက်ကိုထွက်ပေါ်လို့လာနေစေတင်ဝင်းတဲ့အိမ်ရှိရောက်တော့တင်ဝင်းတဲ့ကငါအိမ်ထဲဝင်တော့မယ်နေတယောက်တည်းပြန်လို့ဖြစ်မလားထူးကျော်ရပါတယ်ဟာတယောက်တည်းလည်းပြန်ရမှာပေါ့အေးပါတင်ဝင်းတဲ့ကခြံကားကိုဖွင့်ပြီးအထဲကိုဝင်တော့ထူးကျော်ကသူ့အိမ်ဘက်ကိုထွက်သွားပါတော့တယ်ခွေးဥတန်တွေကတော့စူညံလို့နေစေပဲဖြစ်ပါတယ်အခုလိုအချိန်တိုလေးအတွင်းမှာရှင်ပွဲရုံလုပ်ငန်းတွေအောင်မြင်လာတာဂုံယူပါတယ်ကိုရဲရင်စင်ဒီကရင်းရင်ကိုနာမည်ကြီးစားသောဆန်တဲ့ဆိုင်ကိုခေါ်ပြီးတော့အရင်ဂုံပြူစကားဆိုလိုက်တယ်စင်ဒီကိုလည်းကိုကျေးဇူးတင်ပါတယ်ရန်ကုန်ကိုကိုရောက်လာပြီးအလို့ကိုစန်တဝဝဖြစ်နေချိန်မှာကိုညီခဲ့တယ်မလားစင်ဒီကိုညီတာဘာမှမဟုတ်ပါဘူးကိုရဲရင်ကအလို့ကိုဇုံးနေလို့လို့အောင်မြင်တာလေဟမ်ရင်းရင်ကတက်ပြင်းကိုချလိုက်တယ်စင်ဒီကနားမလည်တယ်လို့နဲ့ဘာဖြစ်တယ်လဲကိုရဲရင်ကိုလှုပ်တင်းမှာစိတ်ကိုဇုံးနေထားတာအကြောင်းရှိတယ်လေစင်နေကြတော့ကြားပါတယ်ကိုရဲရင်ကကိုရဲရင်အမျိုးသမီးကိုတိတ်ချစ်တာတဲ့ကိုရဲရင်အမျိုးသမီးဆုံးလို့စိတ်ပြေလက်ပြောက်ရန်ကုန်ကိုအလုလာလုတာဆိုရဲရင်ကစင်နေမျက်နှာကိုလှမ်းကြည့်တော့စင်နေကစိတ်ဝင်တစားနဲ့နားထောင်မဲ့ပုံစံရှိနေပါတယ်အမှန်ပဲစင်နေကို့မှာသမီးလေးတစ်ယောက်လည်းရှိတယ်အော်စင်နေကရေရိုးလိုက်ပေမဲ့မျက်နှာကအနှဲငယ်ပြက်လို့သွားတယ်စင်နီကစီးပွားရေးလောကမှာပေါင်မြောက်တဲ့လူတစ်ယောက်ဖြစ်တယ်လို့နာမည်ကြီးကုမ္ပဏီတစ်ခုမှာရှယ်ယာအများဆုံးပိုင်ဆိုင်ထားသူလည်းဖြစ်တယ်။ရဲရင်ကိုတော့အထူးအလေးပေးဆက်ဆံပြီးတော့လိုအပ်တာတွေကိုအမြဲကူညီပံ့ပိုးသူဖြစ်တယ်။ရဲရင်လုပ်ငန်းထက်ချင်ပြောစင်နီကူညီမယ်လေ။အခုလုံးလုံးစီတော့လုပ်ငန်းထက်မလုပ်ချင်သေးဘူးဗျ။လုံထားရဲ့အလုပ်တွေနဲ့မလဲဘူးဖြစ်နေရဲ့စင်နီ။စင်နီကလှပစွာရေမောလိုက်တယ်။ပြီးမှလုပ်ငန်းလုပ်တာကိုယ်တိုင်လုပ်စရာမလိုပါဘူးရဲရင်ရဲ့။စီမံခန့်ခွဲတက်ဖို့ပဲလိုတယ်ကိုလူသမားတွေကယုံကြည်စိတ်ချမဲ့သူကိုစည်ရင်စရာနဲ့လွှဲထားလိုက်ကိုကနောက်တဲ့လုပ်ငန်းအသစ်တစ်ခုထပ်လို့ပေါ့ရရင်ကစဉ်းစားနေပါတယ်စင်ဒီကတွေ့ဝေးမနေနဲ့ရရင်စီးပွားရေးလောကမှာတခုတည်းအောင်မြင်နေရကိုကျင်နဲ့မနေနဲ့လိုအပ်တာအကုန်စင်ဒီလုပ်ပေးမယ်စင်ဒီရဲ့စကားရင်းနဲ့အတူမျက်လုံးတွေကတန်ရုံးစင်ငွေသက်ကိုရရင်မြင်လိုက်ရတယ်ရုပ်ရည်ရမအစံစွာချုံမောလာပါပြီကိုလုံးကိုတွေကစအပြည့်ပြောစီရမရှိအောင်ချုံမောလာပါတဲ့စင်ဒီကသူ့ကိုတန်ရုံးစင်လာတွေ့နေတယ်
ကိုလုံးထဲမှာစင်းမလို့တဲ့ကြီးပြားရင်းဆိုရဲ့ကောင်မလေးကတော့တွတ်တွက်လက်လက်လည်းရှိတယ်။ယုံလဲယုံကြည်ရတဲ့စင်းဒီ။စင်းဒီကရဲရင်ပြောတာကိုအာယုံစနားထောင်ပြီးတော့မျက်ခုံးကောင်းကောင်းနဲ့တော်တော်ချောတဲ့ကောင်မလေးကိုပြောလာ။ကြည်ကောင်းတာပါ။ရဲရင်ကောင်မလေးရဲ့အလားပေါက်ကိုမခံစားတတ်ဘူးတင်နေ။စင်းဒီအတင်ကြီးတဲ့အထင်မှာအဲ့ဒါလည်းပါတယ်။စင်းဒီကသူ့အိမ်ပဲနဲ့သူပြောတော့ရဲရင်မျက်နှာကိုတစ်ဖက်ကိုလွှဲပြီးပြုံးလိုက်တယ်။ကဲထားပါ။ရင်အတင်းတော်မယ်ထင်တဲ့လူကိုနေရာပေးလိုက်။ရင်ကလူတော်ပဲ။လူရေးမမားလို့ပါဘူး။စင်ဒီကိုတိုင်မင်တာပါ။ဟုတ်ပါပြီ။ရင်ရဲ့အတွက်အချင်းတွေပို့ရလာရင်အချားလုံးတွေလည်းလေးလာလို့ရတာပေါ့။စင်ဒီလည်းရင်ကိုတွေ့ဖို့အားမနာရတော့ဘူးလေ။စင်ဒီရဲ့အတန်ကတင်ဝင်လို့သွားပြီမယ်။ရင်ကမသိရင်ဆောင်ပြီးတော့တမင်းကိုငုံစားလို့သာနေပါတော့တယ်။ကြည်ပြရင်ပွင့်ယူမန်နေဂျာနေရာကိုကြည်ပြရင်ကိုပေးမယ်။အလုပ်တွေကိုစနစ်တကျလုပ်ပါ။ရှင်ရင်ရဲ့စကားဆုံးမှာကြည်ပြားရင်အံ့ဩသွားတယ်။သူ့လိုပွဲရုံရဲ့တာမန်စီးမတိယောက်ကိုရင်ရင်ကယာရူးကြီးပေးတာဆိုတော့အံ့ဩရတယ်လေ။ကြည်ပြားရင်ကမလုံနိုင်လို့လား။မဟုတ်ပါဘူးဆရာ။အံ့ဩလို့ပါ။ကြည်ပြားစိတ်ကူးတော့မရင်ထားတဲ့ကိစ္စဖြစ်နေလို့ပါ။ရင်ရင်ကိုကြည်ပြားရင်ကအလင်းအမြန်ပြန်ပြောလိုက်ပါတယ်။အဓိကကတော့ကြည်ပြားရဲ့ရိုးသားမှုကြောင့်ပဲ။အလောက်ကိုအချိန်ပြီးအာယုံဆိုင်လုံနိုင်ဖို့ပွဲရုံသားကတိုက်ကန်းတကန်ကိုငှားပေးမယ်။အဲ့ဒီမှာမိသားစုနဲ့နေပေါ့ကြည်ပြောင်းမှာမေတယောက်တည်းပဲရှိပါတယ်ဆရာအေးလေအလုံးနဲ့နီးနီးနန်းနားဆိုတော့ကောင်းတာပေါ့ဟုတ်ကဲ့ကြည်ပြောင်းရင်ရင်ထဲမှာဖုံမပြားတဲ့အောင်ကြည်နူးပျော်ရွှင်မိတယ်သူ့ဆရာရဲရင်ရဲ့တည်ကြည်တဲ့ဟန်အလုံးသမားတွေပေါ်ဓာရဲစေတနာကိုပွဲရုံအလုံးသမားတိုင်းနားလေကြတယ်လောကလားစာကိုမန်နေဂျာလားစာမျိုးပေးမယ်ကြည်ပြောင်းရင်အတွေးလုံနေကြည်ပြောင်းရင်တည်းအောင်ရဲရင်စကားကြောင့်လန်သွားတယ်အလုတ်သမားတွေအပေါ်မှာလည်းသူတို့လုံးနိုင်တယ်လို့မြတ်မြတ်တက်တော့စီမံခံခွဲအုပ်ချုပ်ပါဟုတ်ကဲ့ကိုရင်းရင်ခုတစ်ပတ်အေယော်ရီဘက်ကပစ္စည်းတွေဈေးတက်တယ်ဗျရရင်နဲ့ကြည်ပြရင်တို့စကားပြောတဲ့ပွဲရုံရုံးခန်းစီကိုတစ်ပတ်ပွဲရုံပိုင်ရှင်ကိုစိုးသိန်းဆိုသူကပြောပြောဆိုဆိုဝင်လာတယ်သူကရရင်ကိုသာစကားလမ်းပြောနေပြီမဲ့လေသူ့အကြီးတွေကကြည်ပြရင်ပေါ်ရောက်လို့နေပါတယ်ကိုစိုးသိန်းကရရင်ရှေ့ထိုင်ကုန်တလုံးမှာဝင်ထလိုက်တော့ကြည်ပြရင်ကအလိုက်တသိနဲ့ထားပြီးတော့အကန်းလေးကထွက်သွားတယ်ကိုစောသိန်းကရင်းရင်ကိုလေးတန်တိုးတိုးနဲ့ခမရစီမာလီကမစိုးဘူးဗျာဘော်ရီနဲ့ရုပ်ရည်ကပြောစီရအောင်မရှိဘူးကိုစောသိန်းကတော့လှုပ်ပြီဗျာရင်းရင်ကစိတ်ပြက်စွာပြောလိုက်တယ်ကိုစောသိန်းကမိမရှုပ်တဲ့နေရာမှာနာမည်ကြီးမယင်ငယ်တွေလည်းထားတာမစိုးရင်အလို့မခံသူဖြစ်တယ်ကိုရင်းရင်နေရာတိုင်းရိုးသားလို့မရဘူးနော်ပျော်ပျော်နေစမ်းပါဗျာမလှုပ်ပါနဲ့ဗျာအခုတော့ကြည်ပြရင်ကိုပွဲရုံမန်နေဂျာလို့ဖို့ပြောတာဒီနောက်မှာတိုက်ခင်းလဲငားပြီမယ်လေရရင်စကားကြောင့်ကိုစောသိန်းကဘလို့အတေးပေါက်သွားလဲမသိအားရပါရပြုံးပြီးတော့ဟာကိုလူကရိုးတယ်ရိုးတယ်နဲ့စွဲစီတာမြန်လိုက်တာဗျအားကြတယ်အားကြတယ်ကိုစောသိန်းကျွန်တော်ကရိုးရိုးသားသားရရင်စကားမဆုံးခင်ကိုစောသိန်းကလက်ကပြပြီးတော့ယောက်ျားကြီးပဲဗျာမစမ်းပါဘူးဆက်လို့ကောင်မလေးကမိုက်စားလေအလို့အတွေ့လဲစိတ်ကြကိုတို့တော့လေတော်တော်ခမတော်တော်ရင်းမျက်နှာနေရဲပြီးတော့ဒေါသထွက်လို့သွားတယ်ကိုစောသိန်းကတော့အာပါတိယရီးပြီးတော့လောကမှာအချိုမချိုက်တဲ့လူမရှိပါဘူးကွာဒိဋ္ဌာကြီးတွေထိမ့်မနေပါနဲ့ဗျာကဲသွားပြီဒင်ရပြော့ပြီးအခန်းထဲကထွက်သွားတော့ရင်းတီအောင်ဒေါသထွက်ပြီးကြံခဲ့တယ်ဒိဋ္ဌာကိုအစောကားခင်ရလို့ပြင်းနေစွာတောက်ခေါက်မိတယ်အဲ့ဒီအချိန်မှာအခန်းထဲကိုကြီးပြားရင်ပြန်ဝင်လာပြီးတော့ဘာရီဒေါသထွက်နေရလဲဆရာအပြောချင်မဟုတ်ကြည်ပြရင်ရယ်ကြည်ပြရင်ကသဘောပေါက်စွန်းနေဟိုလူကြီးမလားအဲ့လူကြီးကတနာယူကြီးဆရာရယ်ကြည်ပြကိုလည်းအမြဲကြီးတက်တက်လှုပ်နေတာအလုပ်လဲကောင်းကောင်းလုပ်တာမဟုတ်ဘူးလူကြီးကခက်တယ်သူ့ပွဲယုံကကုံမေးရတာကြည်ပြတို့ပွဲယုံကြောက်လို့ရှောက်ပြောနေတာသူ့မှာအလုပ်ကောင်းကောင်းမလုပ်တာမိမကိစ္စပဲရှောက်နေတာလေကြည်ပြရင်သူ့မှာမကျေနပ်တာကိုရင်းရင်ကိုရင်ဖွင့်ပြတယ်ရင်းရင်ကအဲ့လူအကြောင်းကောင်းတဲ့ထဲမနေနဲ့ကိုလို့တော့ကိုလို့အချင်းတည်းသူလဲသူသွားလိမ့်မယ်ဟုတ်ကဲ့ပါဆရာကြည်ပြရင်ကတရိုတရေပြောပြီးတော့ရင်းရဲ့အလိုခံတဲ့ကထွက်ကသွားတယ်ဟာရင်းရင်ကစိတ်ပြက်စွာနဲ့လေဘူးတစ်ချက်မှုတ်ထုတ်လိုက်ရင်တိုင်ကုန်နောက်ကျိုးကိုမိပြီးတော့ထိုင်နေလိုက်ပါတော့တယ်စင်ဒီကိုဒက်ဒီနဲ့မမီကနိုင်ငံเจ้าကိုအပေးလိုက်ခဲ့ဖို့လမ်းပြောတယ်ရေရေစင်ဒီရဲ့တန်ကအနှဲငယ်တုံချင်းနေတယ်စင်ဒီရေးတချင်းတွေ့ချင်းနေဆိုလို့အင်းလျောက်ကင်မောင်ကိုရရင်ရောက်လာခြင်းဖြစ်တယ်။စင်ဒီသဘောကစင်ဒီကရရင်ကိုလက်မကြည့်ဘဲနဲ့ကင်ရီပြင်ကိုသာငေးနေနေ
စင်ဒီလက်ထက်ခြင်းနဲ့ဟမ်ဘလို့ရင်ကြီးကနားမလည်လို့မေးလိုက်ခြင်းဖြစ်တယ်စင်ဒီကအားပြောတဲ့လေးတန်းနဲ့စင်ဒီကမြန်မာပြည်မှာတယောက်တည်းကျန်ခဲ့တာလေဒယ်ရီနဲ့မာမီကစင်ဒီတယောက်တည်းကြာကြာဘယ်စိတ်ချမလဲအိမ်တော်ပြုတ်ခြင်းလဲပြုတ်မပြုတ်ခြင်းလဲသူတို့စီလိုက်ခဲ့ဖို့ပြောတာခက်တာကစင်ဒီမှာလက်ထက်ဖို့ယောက်ျားမရှိတာပဲဟမ်ဘလို့မောင်မျိုးမင်းဒီတဲ့မင်းကြောင့်အမှန်ပဲလားရင်းလေတန်းကအနှဲငင်မာသောအကြောင်းမောင်မျိုးဆိုရဲ့ဘွေးဟုတ်အလိုသမားလေးရဲခန္ဓာကိုတွန့်သွားတယ်ဟုတ်တယ်ဆရာဘွေးဟုတ်တန်းတစ်ခုလုံးဒီတဲ့ပြန့်နေတယ်ဆရာကြီးပြရင်ကိုမရင်ငယ်ထားတာတယ်ဘွေးဟုတ်မန်နေဂျာခန့်တယ်လို့တိုက်ခန်းနဲ့ငှပေးထားတယ်ဟာကွာဘာရီလေးကွာကြီးပြရင်ကိုအားနာဆရာမောင်မျိုးကလည်းအားနာတဲ့ပုံနဲ့ကျွန်တော်လည်းဆရာကြောင့်သိနေရပဲကြည်ပြရင်ကလည်းအလောက်ကလွယ်လို့ဘာမှစိတ်ဝင်စားတာမဟုတ်ဘူးလေအဲ့တော့ကိုစောသိင်းလက်ချက်ပဲဖြစ်မယ်ဒီလူမဟုတ်တာကိုရှောက်ပြောနေတယ်နဲ့တူတယ်ရဟင်းပြောတာကိုမောင်မျိုးကခေါင်းငိမ့်လိုက်ပြီးတော့အဲ့လူပဲနေမှာပေါ့ဆရာရဲ့ဟိုတရက်ကတော့သူ့ပွဲရုံကိုကောင်မလေးတစ်ယောက်လိုက်လာပြီးတော့ရန်တွေ့သေးတယ်ဗျအဲ့တော့သူ့အကြောင်းနဲ့သူပဲကွာကိုကမဟုတ်တာပြောရတော့ဒေါသဖြစ်တယ်ဂယူးဆိုင်မနေပါနဲ့ဆရာရဲ့မောင်မျိုးကပြောပြီးအခန်းထဲကထွက်သွားတော့စင်းစာအုပ်တွေကိုလမ်းပြီးကြည့်လိုက်တယ်။ဟမ်?လောက်ကုန်ရိုက်ပြလို့ကုန်ချံငွေချံစည်းရင်တွေရေးမှတ်ထားခြင်းမရှိတာကိုတွေ့ရတယ်။တခြားကုန်ပစ္စည်းရောင်းဝယ်ကိစ္စကြောင့်ပွဲရုံမှာမရှိသူတွေကများပါတယ်။ကြည်ပြိုင်ရင်အလုံးမလုပ်ဘူးလားလို့တွေးနေချိန်မှာဆရာအတန်ကြာလို့မော့ကြည့်လိုက်တော့ကြည်ပြိုင်ရင်ကဖိုင်တစ်ခုကိုကန်ပြီးတော့ရင်းရင်အလုတ်ခန်းထဲကိုဝင်လာတယ်။ထိုင်းကြည်ပြိုင်ရင်အမျက်ကူယုံကိုတော့တာဆရာလူများလို့စောင်းရတာအကြကြီးရင်ရင်ကစင်းစာကိုလိုင်းနေ။လာချုပ်စီရင်မလို့ရသေးဘူးလားကြည်ပြရင်။ဟုတ်တယ်ဆရာ။အခုတလို့ကြည်ပြလုပ်တွေများနေလို့နေကုန်အော်ဒါတွေအမှများတယ်လေ။အလုံများတော့ဟုတ်ပါတယ်။ကို့အလိုလည်းမလင်းရင်းစီနဲ့လေ။စင်းရင်တခုမှားတော့ရင်အများကြီးဆုံးရှုံးနိုင်တယ်မလား။ဟုတ်ကဲ့ပါဆရာ။ကြည်ပြမနဲ့ပြန်အပြီးလုပ်ထားပါမယ်။စင်းရင်တွေများကြီးကိုတရတဲ့အပြီးလုပ်မယ်ဆိုတော့ရင်ရင်စီတဲ့ကြည်ပြရင်ကြောတာပဲလို့ထင်လိုက်တယ်။ဒါပေမဲ့ဘာမှမပြောဘဲနှုတ်ဆက်လို့သာနေလိုက်ပါတယ်။ကြည်ပြကိုခွင့်ပြုပါ။အော်အေးအေးကြည်ပြရင်အခန်းပြင်ကိုတက်သွားပြီးတော့မကြခင်ပါပဲ။ဖုန်းနဲ့ထားမိလို့ကောက်ကန်လိုက်တယ်။ဟယ်လိုကိုရဲရင်စင်ဒီပါ။စင်ဒီပြောစင်ဒီမနေ့ပြန်မနေ့ဖလိုင်းနဲ့နိုင်ငံကြပြီးသွားတော့မယ်။ဟမ်မြင်လားကြည်လား။ဟုတ်တယ်ကိုရဲရင်ကိုရဲရင်ကိုနှုတ်ဆက်ခြင်းလို့ဒီညရိုင်းယန်ဟိုတယ်ကိုလာခဲ့ပါ။နောက်ဆက်တဲ့အနေနဲ့နှစ်ယောက်တည်းစာဝဲတော်ဝဲလေးကျင်းမခြင်းလို့ရင်းရင်စိတ်ထဲမကောက်ဘာပဲဖြစ်ဖြစ်စင်ဒီကသူ့အပေါ်ကောင်းခဲ့တယ်လေကောင်းပြီလေလာခဲ့ပါမယ်โอเคတပတ်ကဖုန်းချသွားတော့ရင်းရင်လည်းဖုန်းချလိုက်တယ်စင်ဒီရဲ့ကို့နားလေပါကို့ရင်ထဲမှာကိုမီးမတရားပြုံးနဲ့သမီးလေးကလွဲလို့ဘသူမှမရှိတော့ဘူးဒီတန်ကားတဲ့စားတော့ခန်းလေးထဲမှာမာထားတဲ့စားတော့တွေကစပွဲပေါ်အပြည့်လေရစီမိမပါပဲဖျောင်းနိုင်မေးလင်းရောင်ကြောင့်စားတော့ဘွယ်လေးကတမျိုးစမ်းပြားနေပါတယ်။ကိုရင်ရင်ဘီယာလောက်တော့တောက်လို့ရပါတယ်နော်။အော်ရပါတယ်ဗျာ။စင်ဒီလည်းတောက်မယ်လေ။နှုတ်ဆက်မတရားပေါ့။ကိုရင်ရင်အခုလိုညာမျိုးကစိတ်ကူးရင်စရာကောင်းတယ်လေ။ဟုတ်တယ်စင်ဒီ။စင်ဒီရဲ့မျက်နှာကအတန်းနိုင်ဆုံးပြုံးထားပုံရတယ်။ရင်ရင်ကတော့တည်ငြိမ်စွာနဲ့ဟိုရောက်ရင်စင်ဒီဖုန်းဆက်နော်။စင်ဒီကနှုတ်ခမ်းတူယုံပြုံးလိုက်တယ်။သူ့ရဲ့ပြုံးနေကနာကျင်လို့ပြုံးနေအပြုံးမျိုးဖြစ်ပါတယ်။ဘီယာရီလည်းတဘူးဝီတဘူးတောက်ပြီးဘူးတွေမနေတော့အချင်းကလည်းမနေတော့စားလိုက်စကားပြောလိုက်နဲ့ညီးနှက်လို့လာတယ်။ရရင်ကတော့အတင်းလုံးယုံသာတောက်ထားတယ်။ကိုရရင်နဲ့စင်ဒီစကားပြောတာဒီညနောက်ဆုံးပါပဲ။စင်ဒီကဆုံးဖြတ်ပြီးရင်ပြန်ပြင်တတ်တဲ့လူမျိုးမဟုတ်ဘူး။စင်ဒီကလည်းကိုတို့မတွေ့ကြုံမဲ့လူတွေမှမဟုတ်တာ။ဟင်ကိုရင်ရင်စင်ဒီတို့တကယ်မတွေးကြတော့ပါဘူးဟမ်ရင်ရင်ကတပြင်းကိုခလေးလေးလေးချလိုက်တယ်ခဏကြာတော့လက်ကနိုင်ကိုကြည့်ပြီးတော့ပြန်ကြရအောင်လေစင်ဒီနေပါဦးရှင်ဘာလဲရှင်ဟာစင်ဒီမျက်နှာကိုနောက်ဆုံးအနေနဲ့တော့ကြာကြာမကြည့်ကြတော့ဘူးလားမဟုတ်ဘူးလေမနေ့စိုးစိုးစင်ဒီကလေးစိတ်စင်းရအောင်မယ်မလားကွာရပါတယ်အဲ့ဒီအတွက်စင်ဒီစီစဉ်ပြီးသားပါမေမျိုးနိုးလိမ့်မယ်ရှင်းမြနာကိုရာတလောက်ကြည်သွားခြင်းလို့ရင်းရင်ဘာမှစမပြောတော့ဇဝဲဘော်ကစားတော့ချို့ကိုသာယူပြီးစားလိုက်တယ်ကိုရင်းရင်စီကစင်ဒီတခုတောင်းဆိုမယ်
ရနိုင်မလားဘာလဲစင်ဒီကိုရင်းရဲ့ဓာတ်ပုံလေးအမတ်တရားပေးပါလားဟမ်ရင်းရဲ့ကြဲရိုက်သွားတယ်သူမှဓာတ်ပုံရိုက်ထားတဲ့ပုံအသီးသန့်မရှိဘွင်းယုံလိုင်စင်စောက်စင်ကရိုက်ထားတဲ့ baseball ဓာတ်ပုံသာရှိပါတယ်အဲ့ဒီဓာတ်ပုံကပတ်စံရည်ထဲမှာရှိတာကြောင့်အပေါ်ကအင်ဂျီတွေကပတ်စံရည်ကိုရှာလိုက်တယ်ဟမ်ပတ်စံရည်ကိုရှာမတွေ့မတ်တရားရဲ့ပြီးရှာပြီးမှလည်းမတွေ့ပတ်စံရည်ဘွင်းယုံကအခင်းမှာကြံခဲ့ပြီနဲ့တွေ့တယ်ကိုရင်းရဲ့စင်ဒီကိုမပေးချင်လို့အကြောင်းပြလာစင်ဒီကရည်တည်တည်နဲ့မေးလိုက်တော့မဟုတ်ပါဘူးစင်ဒီရဲ့ကို့အလုပ်စပွဲပုံမှာကြံခဲ့တာပါကိုရင်းရဲ့ဓာတ်ပုံတော့ပေးကျင်ပါရဲ့နော်ပေးကျင်ပါရဲ့ဗျပေးကျင်ဖြစ်အောင်ပေးစင်ဒီစောင့်ယူမယ်အင်းမအင်းမဘာပဲဖြစ်ဖြစ်စင်ဒီရဲ့စင်တာတစ်ခုကိုတော့ဖြည့်ဆည်းလိုက်မယ်လို့ဆုံးဖြတ်ပြီးတော့စင်ဒီကနာလေးဆောင်ကိုပွဲယူသွားယူလိုက်မယ်ကောင်းပါပြီရှင်ရရင်လည်းပတ်စံရယူဖို့အတွက်ဟိုတယ်ကထွက်လာခဲ့လိုက်တော့တယ်ဟာဘလို့ဖြစ်တာလဲပွဲယူရောက်တော့လူတွေစူးစူးစူးဖြစ်နေရကိုတွေ့ရလို့အန်ဟောသွားပြီးတော့အထဲကိုဝင်လိုက်တာလူရီးရဲ့မျက်လုံးအကြီးတွေကသူ့ဘော်ရောက်လာတယ်။ဟမ်လုံးဝထိမမှတ်တာနဲ့မြင်ကွင်းတခုသူရုံးခန်းနဲ့စပွဲရှိမှာကြည်ပြားရင်တယောက်သူရဲ့အိမ်မှာလဲနေတယ်လို့ဘေးနားမှာကြည်ပြားရင်မိခင်ဒေါ်ကြည်ဆဲလဲလဲကြတည်ဆုံးနေပါတယ်။သူတို့ရှိမှတော့သူ့ပစံတော်တော်အတင်ရဲတာပဲ။အတင်ရဲတော့မဟုတ်ဘူး။သူ့ပစံကြီးကြံခဲ့လို့လာပြန်ယူတော့နေမှာပေါ့။ပစံကြီးကတက်တည်ပဲလေ။ဒီလိုအေးမလို့လို့နဲ့ကောင်မလေးကိုအချိန်ပိုဆင်းခိုင်းမတရားကြံမလို့ပဲနေမှာ။ဟိုကလက်မခံလို့တက်တာနေမှာပေါ့။ကောင်မလေးအမေရောက်လာလို့သူ့ဘာတက်လိုက်တာဖြစ်မယ်။တယောက်တစ်မျိုးဝေဖန်တဲ့အကြောင်းရင်းရင်ဘာလို့အောင်မသိ။အလုံးနှလုံးရှိမှကြောင်ပြီးမတည့်ရက်နေပါတယ်။အဲ့ဒီအချိန်မှာဒီလိုပဲစီဟာကောင်မလေးနဲ့သူ့အမေကိုတက်လိုက်တာ။ကိုစိုးသိန်းရဲ့အတန်ကသူ့နားလေးကိုတိုးဝင်လာချိန်မှာရဲရဲရှိကသူ့ဘေးနားကိုတိုးခဲ့လာပြီးတော့လက်ထိတ်ခဲ့လိုက်တယ်။ကျုပ်ကိုဘာလို့ဖမ်းတာလဲ။စကန်းရောက်မှပြောကြတာပေါ့ကဲလို့ဆရာရှိရာအကုန်လုံးကြာအသူ့ကိုစကန်းခေါ်သွားမယ်ရဲရဲရှိကသူ့ကိုပြောပြီးတော့သူ့အဖွဲသားတွေဘက်ကိုလှည့်ပြီးလမ်းပြောလိုက်တယ်ကျုပ်သူတို့ကိုတတ်တာမဟုတ်ဘူးဗျာလာပါအမှန်တိုင်းဖြေးရမှာပေါ့ခမရတပည့်စောမျိုးရဲ့စစ်ချက်လည်းရထားပြီးပြီဟမ်မောင်မျိုးကဘာပြောလဲကျုပ်အခုမှရောက်တာလေဗတ်ဆိုင်ကြီးကြံခဲ့လို့ပြန်လာယူတာမောင်မျိုးကခမရကောင်မလေးကိုမတရားကြံပိုးလောက်တာညင်းလို့တန်တုံးနဲ့ရိုက်တက်ထားတယ်သူ့မေရောက်လာတော့သူ့မေကိုကတက်လိုက်တယ်လို့စကဲမှာတိုင်ကျဖွင့်ထားတယ်။ဗျာရဲရင်ကောင်းတစ်ခုလုံးလဲထွက်သွားတယ်။မျက်လုံးတွေပြာဝေသွားတယ်လို့ရိုင်းသွားတဲ့ခြေတော်ကိုမနေထိန်လိုက်ရတယ်။စိုးလိုက်တဲ့ကန်တရားခုတော့ဘလို့ပဲဖြစ်ဖြစ်သူမတက်ခဲ့ဘူးဆိုတော့သူကိုယ်တိုင်ပဲသိတယ်လေ။အကွက်ကြကြစီမံခံခဲ့တဲ့လူသက်သမားဟာဘသူလဲ။သူကောင်းကအချင်းချင်းစဉ်းစားနေမိတယ်။ဝင့်ထေဝင့်ထေတို့ကြောကအိမ်ဝက်ကအတင်းအော်ခေါ်နေရကြောင်းသမင်းစားနေတဲ့တင်ဝင့်တဲ့သမင်းပကံကိုချပြီးတော့အိမ်ရှိကိုထွက်လာခဲ့ပါတယ်။ဘာလဲတို့ကြောနင်းအတန်အပြေးလာကြီးလား။အေးတကြီးပြောစရာရှိလို့ဝင့်ထေ။နင်းနမကြီးမဲ့ကိစ္စဟာတို့ကြောကအေကန်းရဲ့အထံကိုမှဝန်းထံလိုက်ရင်ပြောတော့တင်ဝင့်ထေကဘာကိစ္စလဲမြန်မြန်ပြော။ဘွေးဦးတယ်မှာလူသက်မှုဖြစ်တယ်ဟာတယောက်တည်းတော့မဟုတ်ဘူး။နှစ်ယောက်ကိုတတ်တာဟာဒီအခင်ကတော့တည်တယ်ကြောက်မှသေးကြတယ်အေးလေအဲ့ဒါငါနာမည်ကြီးမှနဲ့ဘာဆိုင်လို့လဲဟာတင်ဝင်းတယ်ကမျက်နှာကိုမဲ့ပြီးပြောလိုက်တယ်ဟာနင်ညံနေလားကြီးလားအဲ့ဒီအမှုနင်းလိုက်လေလူတိုင်းစိတ်ဝင်စားတဲ့အမှုဒီအခင်လွတ်အောင်နင်းလိုက်နိုင်ရင်နာမည်ကျော်သွားမှာနော်ဒူးကျော်ရဲ့လူသက်တာတင်ရှားနေလိုက်လေအမှုကဘယ်နိုင်မလဲဟာဒူးကျော်ကတော့တဲကြွစွာနဲ့တတဲ့လူတိုင်းမှာသူအကြောင်းနဲ့သူတော်ရှိတယ်ဟာ။နင်းကပြေးနိုင်တယ်လို့ဖြေလိုက်။အကွက်ကောင်းတွေ့ရင်နိုင်ပြီပေါ့။ငါဘာမှူးနဲ့လိုက်ဘူးတာမှမဟုတ်ဘူးဟာ။စဉ်းစားအောင်မယ်။စဉ်းစားမနေနဲ့ဥပဒေစာအုပ်တွေသာလေးလာတာ။ရှိတဲ့ဘက်မှာရုံးတင်မှလို့ငါငယ်ချင်းရဲဝင်တဲ့ဟာပြောတယ်ဟာ။ဒီရခင်ကကိုရင်းရင်နဲ့ဘွေးရုံပိုင်ရှင်ပဲဟာအရင်ချမ်းသာတာ။ဒါပေမဲ့သူမသက်တဲ့အတွက်ရှင်းနေမငါဘူးလို့ပြောတယ်ဟာ။နေရသူ့အမှုကိုသူ့ဘက်ကနေရောင်းအောင်လိုက်ပေးမယ်ဆိုတာစီးယုံရမယ်။နင်းကလည်းသူ့ကိုယ်တိုင်တော်ရှိနေမငားတာ။ဒူးကျော်ကအပြစ်တင်တဲ့လေးတန်းနဲ့ကိုရင်းရဲ့အတွက်လိုက်ပေးရဆိုတဲ့နင်းနမယ်ကြီးဖို့လောက်ရမှာ။ဒီလိုအမှုမျိုးဆိုတာဖြစ်ခဲ့တယ်ဟာ။နေကျိုးစင်းမှာဝင်းထေရဲ့ဒါမှနေပင်နင်းကိုအထင်ကြီးမှာလေ။နင်းပြောတာဟုတ်တယ်ဟုတ်ပါတယ်။တတိကိုတော့ငါအစွမ်းပြခြင်းနဲ့လုံစင်းမှာဝင်းထေ
လိုအပ်တဲ့အချက်လက်တွေနဲ့တည်ရခင်းနဲ့နေတွေးလို့ရအောင်အစီအစဉ်ပေးမယ်။တင်ဝင်းထည်ကညင်ပြီးစဉ်းစားပြီးမှဟုတ်ပြီလေ။နေပြောတဲ့လူတက်မှုကိုငားလိုက်မယ်။ဒီလိုမှငါငယ်ချင်းကွာ။ဒူးကျော်အားရတဲ့လေးတန်းနဲ့ပြောပြီးတင်ဝင်းထည်ကိုလက်မထောင်ပြတော့တင်ဝင်းထည်လည်းလက်မပြန်ထောင်ပြလိုက်တယ်။အချုပ်ခန်းနဲ့ဝင်တဲ့အဝင်တကားကြီးရဲ့အတန်ကကျဲလောင်စွာထွက်ပေါ်လို့လာပါတယ်။အရေးကြီးရဲ့တည်ရခင်းပြစ်တာကြောင့်လုံခြုံစိတ်ကြရတဲ့အချုပ်မှအခန်းတစ်ခန်းမှာတယောက်တည်းတီးတန့်ထားသလိုအချိန်မီရဲဝင်တန်တယောက်ကစောင့်ကြည့်နေပါတယ်။အဘော်အင်းကြီးရဲ့နဲ့ဓမေရနဲ့လက်ထဲမှာအချက်လက်တွေရေးထားတဲ့ဖိုင်ကိုကိုင်ပြီးတော့တင်ဝင့်တဲ့တရကန်ကိုတွေ့ဖို့အခန်းထဲကိုဝင်လာတယ်။တရကန်ကိုအပြင်ကပဲတွေ့ပါလားဆီယမ။ဆီယမတို့အန်ရည်ပြင်းမှာဆိုလို့ပါ။ရဲဝင်တန်ကစေတနာနဲ့တတိပေးစကားပြောတယ်။ရပါတယ်။ကျမသူ့အတွက်လှုပ်လှုပ်ပေးမယ်သူပဲ။သူနဲ့မျက်နှာချင်းဆိုင်ပြောမယ်။တင်ဝင်းတဲကချုပ်ခန်းထဲဝင်တော့ကုပြပေါ်ထိုင်နေတဲ့ရေရင်ကတင်ဝင်းတဲကိုမော့ကြည့်လိုက်တယ်။တင်ဝင်းတဲကရေရင်ရှီမှာမတက်ရက်ပြီးတော့"ကျမနာမည်တင်ဝင်းတဲပါ။ရှင်းရမို့အတွက်ရှင်းစီဟာခွင့်ပြုချက်လားတောင်းတာပါ"ရေရင်ကမျက်နှာကိုတစ်ဖက်ကိုလွှဲထားလိုက်တယ်။ဘာစကားမှလည်းပြန်မပြေ။တင်ဝင်းတဲကပဲဆက်ပြီးတော့"ရှင်းကိုရဲကစစ်တဲ့စစ်ချက်တွေကျမအကုန်ဖက်ပြီးပါပြီ။ရှင်ကရှင်မတက်ပါဘူးလို့ညင်းဆိုထားတယ်"အခင်းပြတဲ့အချိန်မှာရှင်ရရှိမိတ်ဆွေစင်ဒီလို့ခေါ်တဲ့အမျိုးသမီးနဲ့ရိုင်းယန်ဟိုတယ်မှာစားတောက်နေတယ်လို့ထွက်ဆိုတော့စင်ဒီဆိုတဲ့အမျိုးသမီးကဒီအမှုမှာအဓိကလိုအပ်တဲ့တက်တည်ဖြစ်နေတယ်။စင်ဒီဘယ်မှာရှိလဲ။ဒါမှမဟုတ်စင်ဒီကရုံတော်မှာလာထွက်ဆိုပေးမှဖြစ်မယ်။လေတန်ကိုအတန်းနိုင်ဆုံးတည်ညောင်ပြောနေပြီမယ်။တင်ဝိတဲ့အတန်ကတုံကျင်းနေတယ်။ရရင်ကတော့မတုံမလို့ခေါင်းလည်းမညိခေါင်းလည်းမခါရှင်ပွင့်ဟိုအလုပ်သမားကရှင်သက်တာကိုမြင်တယ်လို့ထွက်ဆိုထားတယ်။ကျမသိကျင်တာကရှင်ကြည်ပြချင်းတို့သားမိကိုတကယ်သက်မသက်ဆိုတာပဲတင်ဝင်းတဲ့စကားကြောင့်ရင်မျက်နှာခက်ထန်သွားပြီးတော့ထိုင်နေရကနေမတည့်တရက်ပြီးတင်ဝင်းတဲ့နဲ့မျက်နှာချင်းဆိုင်လိုက်ပြီးတော့ရင်းနှင်းကထွက်လာတဲ့လေးတန်ပြင်းပြင်းနဲ့ငါလုံးဝမတက်ဘူးဟင်ရင်းရဲ့ပြုမှုကြောင့်တင်ဝင်းတဲ့နောက်ကိုခြေနှလန်းခင်ဆုပ်လိုက်ရတယ်လို့ထိတ်လန့်လို့သွားပါတယ်ရင်းကတင်ဝင်းတဲ့ကိုစူးစိုက်ကြည့်ပြီးတော့ကြေလောင်စွာနဲ့မင်းတို့နိုးနဲ့မစင်သေးတဲ့ကလေးတသားရွယ်ကငါ့မူကိုလိုက်ပေးမယ်ဟုတ်လားအကွဲကြက်ကြက်ဒီရခဲပြင်းအောင်ကြောက်တုံးခံလိုက်ရတာမင်းသိလားအော်လိုက်တာရဲဝင်တဲ့ကရဲရင်နဲ့တင်ဝင်းတဲ့ကြောက်ကိုဝင်ပြီးရက်ပြီးတော့ဆီယမဒီရခဲကဆီယမစည်တနာကိုနားမလဲဘူးသူ့အတွက်အလုံးလုံးပေးမနေပါနဲ့တင်ဝင်းတဲ့ကသူ့ကိုဒီရခဲကအာဂိုတကြီးနဲ့ရှိလိမ့်မယ်လို့ထင်ခဲ့တာတကယ်လည်းဒီမှာတော့အလွဲကြီးလွဲလို့သွားခဲ့တယ်သူ့ကိုကောင်းမွန်စွာမဆက်ဆံတဲ့အဖြစ်ရင်သီးရဲ့စကယ်လုံးနေနဲ့ပြောတာကြောင့်စိတ်တက်ကြလို့သွားတယ်။ဒါပေမဲ့ဒီမှုကိုနင်ရအောင်လိုက်။အဲလိုလူစိတ်ဝင်စားတဲ့အမှုကိုလိုက်မှနင်နာမည်ကြီးမှာ။ဒိုးချော်ရဲ့စကားတန်တွေကနားထဲကိုတိုးလို့ဝင်လာတယ်။စိတ်ကိုတင်းနိုင်စုံညောင်းထားပြီးတော့ကိုရင်းရင်းကကြောက်တုံးခင်ရတာဆိုရင်ကိုရင်းရင်းကိုကြောက်တုံးတာဘယ်သူလဲ။မသိဘူး။ရင်းရင်းကဒုံးတိတိဖြေးလိုက်တယ်။တင်ဝင်းတဲ့ကတီတီညင်ညင်လေးတဲ့နဲ့ကောင်းပြီလေကိုရင်းရဲ့လူသက်တည်ရခင်မဟုတ်ဘူးဆိုရဲအဓိကအကြဆုံးသက်တည်မှုတစ်ခုလုံးရဲ့အရေးကြီးဆုံးလူကစင်ဒီဖြစ်နေတယ်စင်ဒီကိုဘယ်လိုဆက်သွယ်ရမလဲကိုရင်းရင်ပြောပါလားစင်ဒီကိုရင်းရဲ့ပါဇက်ကစကားကိုတလုံးချင်းထွက်လို့လာတယ်တင်ဝင်းတဲ့ကအားတည့်သွားပြီးတော့ဟုတ်တယ်ကိုရင်းရဲ့စင်ဒီဘယ်မှာရှိလဲကိုရင်းရင်ပြောလိုက်ကျွန်မတော့တွေ့လိုက်မယ်ရင်ရင်ကအယုတ်ကျိုးပြက်ကိုပြစ်ပေါ်ထိုင်ချလိုက်တယ်။စင်ဒီကနိုင်ငံခြားအပြီးထွက်သွားပြီ။သူ့လိမ့်စာလည်းမရှိဘူး။နိုင်ငံသိလား။ကျမစူးစမ်းမယ်လေ။မသိပါဘူးဗျ။ပြင်းနိုင်ရင်ခင်ဗျတော့ပါတော့။ကျွန်တော်ဒီရောက်တဲ့နေချင်လို့ပါဗျ။ဟဲ့။တင်ဝင်းကျေကတက်ပြင်းကိုချလိုက်ပြီးတော့ရင်ရင်ရှိငုံထုတ်ထိုင်ပြီးတော့ရှင်းမှုအတွက်ကျမကိုရှင်းနေလိုက်ခွင့်ပေးပါ။ရင်ရင်ကစိတ်ပြည့်စွာနဲ့ခေါင်းကုပ်လိုက်ပြီးတော့ခမရနာမည်ပြမှာပေါ့ကျွန်တော်ကဂျင်းဒီဒေတန်ကြမှာအာမရှော့ပါနဲ့ကိုရရင်ကျမစွမ်းကုန်စူးစမ်းပါမယ်ရင်းရင်ဂျင်းမြေကိုရီဝေစာကြည့်ပြီးတော့ခေါင်းကိုခက်လေးလေးလေးခါလိုက်တယ်ပြီးမှခမရကျွန်တော်ကိုစေတနာရှင်ကျွန်တော်ထေသွားတဲ့အခါကျွန်တော်သမီးလေးကိုကိုသွေးကိုသားလို့စောင်းလျှောက်ပေးပါရှင်တင်ဝိတဲ့ရေကုန်တဲ့မြန်သွားတယ်ဒေတန်ကြခံနိုင်တဲ့တရခင်းရဲ့သမီးလေးသူတဲ့အချင်းနေပိုဆူးမဲ့သူဖြစ်နိုင်တယ်။မိဘမဲ့ဘဝနဲ့ကြီးရတော့မယ်။တင်ဝိတဲ့ဆုံးပြိုက်ချက်ကိုချပြီးတော့ရှင်ပြောတော့ကိုကျမလက်ခံပါတယ်။ကျမပြောတာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။
တင်ဝင်းတဲ့ကရင်းကိုနှုတ်ဆက်ပြီးတော့အခင်းလေးကထွက်လာခဲ့တော့တယ်။ဇဝဲပေါ်မှာစာအုပ်ကြီးတွေစာရွက်စာရက်နေနဲ့အလုံးရှုံနေတဲ့တင်ဝင်းတဲ့ကိုဒေဒီကသမီးရဲ့သမီးအရင်ပင်မန်းနေပါပြီ။ဒေဒီကြားတဲ့လောက်ကတရခင်ကဘလို့မှမလုံနိုင်ပါဘူးကွာ။တင်ဝင်းတဲ့ကကြီးလဲစားစာရွက်ကိုဘေးကိုချပြီးတော့သမီးကြိုးစားကြည့်မယ်ဒေဒီ။စင်ဒီဆိုတဲ့အမျိုးသမီးကိုတွေ့ရင်တရခင်လွတ်ပြီ။သမီးကတော့လျှော်ပေးမဲ့ပုံမှမရှိဘူး။တရားသူကြီးကတော့အမိန်မဲချတော့မယ်မလား။တရားခင်တက်တည်လို့နေလို့ခဏဆိုင်းပေးပါလို့ပြောထားတယ်။ဒေဒီကခေါင်းကိုခါရင်းနေ။ဘယ်ချင်းဒီဆိုင်းပေးမှလဲသမီးရဲ့။တရားစီရင်တယ်ဆိုတော့အမန်တကယ်ပြစ်ခဲ့တာတွေကိုအပြင်းပြန်သုံးသပ်ပြီးတော့စီရင်ချက်ချခဲ့တာလေ။သမီးရဲ့လိုအပ်မှုကိုအချင်းအကြာကြီးစောင့်မှမဟုတ်ဘူး။ဒေဒီပြောတော့မန်နေလို့ဒေဝင်းထေပြင်မပြောနိုင်။မင်းကိုလက်နဲ့ထောက်ပြီးတော့စဉ်းစားလို့နေပါတယ်။ဒါရီကဆက်ပြီးတော့ဟိုတယ်ဝင်တဲ့တွေကိုစုံစမ်းကြည့်သေးလားသမီးသူတို့ပြောတာကိုရင်းရင်ဟိုတယ်ကပြန်သွားတယ်ဇီယံဝင်စည်းချင်းမှာကကိုရင်းရင်ဟိုတယ်ကထွက်သွားပြီးမှသေးတာတယ်ဒီလိုဆိုလဲစင်းနီးဆိုတဲ့မျိုးသမီးတက်တည်ကန်လဲဘာကြိုးထူးမှလဲဒေဝင်းတယ်ကပြပြတလဲနေမဟုတ်ဘူးဒေဒီစင်းနီးနိုင်ငံခြားသွားရင်ယူသွားဖို့ကိုရင်းရင်ကကြံခဲ့တဲ့ပတ်စံရည်ကိုပွေးယုံပြန်ယူတာလူသက်ပြီးကြံနေခဲ့တာမဟုတ်ဘူးဒေဒီလဲသိနာမလဲပါဘူးသမီးပင်ပန်းလုံးလို့ပြောတာပါအစိုးရရအကောင်းမဲစိုးရမလားအခုလိုနာမည်ကြီးအမှုကိုလိုက်တဲ့သမီးကိုကြောင်နေတွေကအရေးတီကိုရေးနေကြတယ်ဒေရီကဂုံယူစွာနဲ့ပြောပါတယ်ဒေဝင်းတေကအမှုသွားအမှုလာကိုအထက်ထက်ဖတ်တယ်သတင်းစာရဲမှာလည်းကိုရင်းရင်မိတ်ဆွေစင်းတီရှင်းနေမှလေးဒေဝင်းတေကိုဆက်သွယ်ပါဆိုတာကိုနေစဉ်ထည့်တယ်ဖုန်းနံပါတ်လိပ်စာကိုပေါ်ပြထားပြီမဲ့လေစင်ဒီကဒီနေ့ဒီသူ့ကိုဆက်သွယ်ခြင်းမရှိဘလို့ပဲဖြစ်ဖြစ်ကိုရင်းရင်စကားကိုတော့သူယုံနေဒါပေမဲ့စိတ်ကြရမယ်နေတိမ်ဝင်းတယ်လေအကောင်းဆုံးစ조사ပြီမလဲကံမကောင်းနေရင်တည်းအောင်လုံးမြောက်ဖို့လမ်းမရှိခဲ့ရှင်းနေဆိုတော့လေတရားခေစီကိုတော့ရမယ်လေကိုရင်းရင်ကိုတိမ်ဝင်းတယ်ကတိပေးထားတဲ့အတိုင်းသူသမီးလေးကိုစောင်းလျှောက်တောင်းဝင်ယူမယ်လို့ဆုံးဖြတ်ထားသလိုကိုရင်းရင်စေရေးစီဖို့အမိန့်ချပေးရင်ထက်မဲ့ကတိပေးမယ်လို့တွေးထားတယ်တရားရုံးတော်ဖို့ပြင်ဆင်နေချိန်မှာအင်ကြီးအေကန်လေးကဖုန်းထမိလာလို့ကန်လိုက်ပါတယ်ဟယ်လိုရှင်နေတင်ဝင်းထေပါလားစင်ဒီပါဟင်တင်ဝင်းတယ်လုံစုံမဝမ်းသာတော့တယ်ဖုန်းတန်လည်းတိုးလာလုံးနေစင်ဒီပဲမလဲကျမစီကိုမြင်လာပါကိုရင်းကိုဒီနေ့အမိန်ချမှာလေစင်ဒီကအဝေးကြီးမှာရောက်အောင်တော့လာမယ်လေဒီနေ့တော့ရောက်မှာမဟုတ်ဘူးအနည်းဆုံးတော့၅ရက်ကြာမယ်ဟုတ်ပြီကျမစူးစမ်းမယ်ဟင်ဖုန်းကပြက်လို့သွားတယ်နောက်ထပ်လည်းဖုန်းထက်ဝင်းမလာတော့တင်ဝင်းတယ်ရင်လည်းအလွန်ပြောလို့သွားတယ်။ဇင်နီကရောက်တော့မယ်။ဇင်နီပါဇက်ကထွက်ဆိုချက်အားအမှုတစ်ခုလုံးအတွက်အရေးအပါဆုံးစကားလုံးနေမလား။မရေမရာထွက်ဆိုတဲ့ဟိုတယ်ဝန်ထမ်းတွေရဲ့စကားထွက်ဆိုချက်တွေကအယားမတင်ခဲ့။လက်ဆဲအိတ်ကိုဆွဲပြီးအိမ်ထဲကနေတွက်ကြော်တဲ့ခြေလမ်းနဲ့ထွက်လာခဲ့တယ်။ကားပေါ်ကိုအိတ်တင်ပြီးကားဆက်နှုတ်ပြီးထွက်လာရင်းနဲ့အတွေးထဲမှာကိုရင်းရင်မျက်နှာကိုပြေးပြီးမြင်တော့ပြုံးမိပါတယ်။ဇင်နီနဲ့ဆက်သွယ်ရကြောင်းကိုရင်းရင်ကိုပြောရင်ကိုရင်းရင်ဘလို့ဝမ်းသာမလဲ။ကားကိုအရှိန်မြင့်ပြီးမောင်းလာရင်းနဲ့လမ်းကျိုးတစ်ခုကိုကိုွေးလိုက်တဲ့အခါဟာသူကားကိုခီးတဲ့တင်ကားတစ်စီးကအရှိန်နဲ့တိုက်မိပါတော့တယ်ဟမ်တင်ဝင်းတဲ့တတိယတော့လက်ကနာရဲ့ရဲဆွဲကိုကြည့်မိတယ်ဟာ73ရက်နေတောင်ဖြစ်နေပြီကိုရင်းကိုမိန့်ချတာ6ရက်နေဖေးရဖေးရ3ရက်တောင်ကျော်နေပြီကိုရင်းရဲ့ထောင်ထဲမှာရှိမှငါလိုက်သွားမယ်ဂရင်မောကဆင်းပြီးနောက်ကိုလက်မကြည့်ဘဲနဲ့စင်းရုံလူနာကန်တဲ့ကထွက်လာခဲ့တယ်။ကန်ကောင်းကျင်တော့စင်းရုံဝန်ထမ်းတွေကသူ့ကိုမမြင်စင်းရုံတွေကခက်တုတ်တုတ်ထွက်လာရင်းနဲ့အပြင်ရောက်တော့ပန်ဝင်းကျင်တစ်ခုလုံးမဲမောင်နေပါတယ်။တက္ကစီတွေလည်းတစည်းမှမတွေ့ဘူး။ဘလို့လို့ရမလဲ။မထူးပါဘူး။ဘာဝေးတော့မက်လို့လမ်းလျှောက်သွားမယ်။ကိုဘာသာတွေ့ရင်မြေမြေလျှောက်သွားရင်ရောက်ကြပဲလို့တွေးပြီးတော့လမ်းလျှောက်ခဲ့ပါတယ်။ထူးကြတာကလုံးဝမောပန်းခြင်းမရှိ။အလင်းအားပြောတဲ့လမ်းမီးတိုင်အောင်မှလျှောက်လာတာနိုင်ဝက်ခန့်ကြားတဲ့အခါအိုဒတိုင်းမြေကြီးမှာကာယံကြားတဲ့ထောင်ကြီးကိုတွေ့ရတယ်။ထောင်ကြီးထဲမှာမောင်လို့နေပါတယ်။တင်ဝင်းတယ်လည်းဘာဆက်လုပ်ရမှန်းမသိ။မတည့်ရက်ပြီးတော့ထောင်ကြီးကိုကြည့်နေမိတယ်။အဲ့ဒီအချိန်မှာဟင်။ထောင်ရဲ့အိုဒတိုင်းကနေမဲမဲတရံရေတစ်ခုပြေးထွက်လာတာကိုတွေ့ရတယ်။အဲ့ဒီအရေကဟိုဒီဒီလိုက်ကျင်းနဲ့တင်ဝင်းတယ်ကိုတွေ့သွားပြီးသူ့စီပြေးလာတယ်။အနားရောက်တော့ဟင်။ကိုရင်းရင်ဟာတင်ဝင်းတယ်ပါလား။တင်ဝင်းတယ်အန်ဟောသွားတယ်လို့အလွန်ဝမ်းသာသွားမိတယ်။ကို
ကိုရင်းရဲ့ထောင်ထဲကဘလို့ထွက်လာလဲ ရင်းရင်းကပြောလိုက်ပြီးတော့ကိုခန္ဓာကိုအကြီးကြီးနဲ့မဲမဲလူကြီးကမင်းသွားတော့နောက်ကိုလက်မကြီးနဲ့ပြေးဆိုလို့ပြေးထွက်လာတာဟဲရှင်အမှုကစီရင်ချက်ချပြီးပြီလားချပြီးပြီလေတေတန်းနဲ့တင်ဝင်းတွေကစိုးရင်စိတ်တွေဝင်းလာတယ်တေတန်းကျတရေကင်ကအခုတော့ပြင်ရောက်နေပြီရှင်အခုထောင်ထဲကထွက်လာတာအပြစ်ပိုကြီးမှာပေါ့ကိုဘာမှမသိတော့ဘူးကိုသမီးလေးကိုတွေ့ကျင်တယ်တင်ဝင်းတွေဖြစ်မလားကျမစင်ဒီနဲ့ဆက်တယ်ရပြီသူရောက်လာတော့မှရှင်လုံးမြောက်ဖို့ကျမကြိုးစားမယ်လေရရင်ကအားရှော့ရဲ့လေးတန်းနဲ့ကိုကူလေးလွတ်လာပြီပဲကိုသမီးလေးစီကိုတော့မှရှင်သမီးရှိတဲ့မြို့ကအဝေးကြီးပဲပြီးတော့ရှင်ကိုလူတွေမြင်ဘယ်လိုလုပ်မလဲရရင်ရဲ့မျက်နှာကအနှဲငယ်တီးလို့သွားတယ်အမီးအောင်သွားအောင်မှာပဲဖုံးမပြောရလဲကြာပြီဆိုတော့သမီးလေးကိုမျောနေမှာရှင်ဆန္ဒပြင်းပြနေတယ်ဆိုရင်တော့ပေါ့ရှင်ကိုကျမစိတ်မချပါဘူးကျမလည်းလိုက်ခင်မယ်ခကြီးကဝေးကြီးဝေးပါစေကျမလိုက်မယ်တင်ဝင်းတယ်ကဇူတီကိုပြောတော့ရဲရင်ကအေးလေမင်းလိုက်ချင်လည်းလိုက်ခင်ဟိုမှာရန်ကုန်လို့ပြောစရာမကောင်းဘူးနော်ကိစ္စမရှိပါဘူးကျမရှင်သမီးလေးကိုတွေ့ချင်နေတာဟုတ်ပြီလာတော့ရအောင်ရဲရင်ကရှိရထွက်သွားတော့တင်ဝင်းတယ်လည်းနောက်ကလိုက်လာခဲ့တယ်ဘူဒါရောက်တော့ရတားကထွက်ဖို့စင်သင်းဖြစ်နေတယ်ရသားစီမဲ့ခရီးသည်တွေကရသားဘုတ်ကိုတိုးဝေပြီးတက်နေကြတယ်။လက်မဲ့ဝေဖို့ဘယ်လိုလုပ်မလဲ။ဘယ်လိုလုပ်ရမလဲဖြစ်တယ်လို့လိုက်ရမှာပေါ့။မင်းပြင်ချင်လဲပြင်လေ။မပြင်မှာဘူးရှင်နဲ့အတူလိုက်မယ်။ဒုက္ခဆိုတာကျမမကြုံဘူးသေးဘူး။ကြုံတော့အတွေ့အကြုံရတာပေါ့။ဒင်ဝင်းတွေကရှိကမောကပြောတော့ရဲရင်ကမင်းသဘောပဲ။နောက်မှညီးမနေနဲ့ဟုတ်ပြီလား။စိတ်ချကျမကလည်းဒုက္ခဆိုတာဘာကောင်လဲဆိုတာသိချင်နေရ။တင်ဝင်းတယ်ကအားရစွာပြောလိုက်တယ်။ရထားပေါ်ကိုခီးတဲ့တွေတက်လို့ပြီးသွားတော့အချင်းတွေကိုကြည့်ပြီးကုံတွေတွေပေါ်ကိုတက်လိုက်ကြတယ်။ကုံတွေထဲမှာတော့မဲမောင်လို့နေသလိုတောင်းတောင်းမှာအသက်50အရွယ်ညစ်ပေးရင်းနေလူကြီးတူဦးထိုင်နေပါတယ်။ရထားဟောတန်တဲ့တူရထားကဘင်းကိုတဘင်းချင်းလိမ့်ပြီးတော့ထွက်လို့လာပါတယ်။ရထားတောင်းမှာထိုင်နေလူကြီးကခေါင်းကိုလှမ်းပြီးတော့တင်ဝင်းတယ်ကိုကြည့်လိုက်တာ။အမလီတင်ဝင်းတယ်ကလှမ်းပြီးတော့ရင်းရင်လက်မောက်ကိုစုပ်ကန်လိုက်တယ်။ဘာဖြစ်လို့လဲတင်ဝင်းတယ်ဟိုလူကြီးနေရင်းနဲ့မျက်လုံးကြီးကအယောင်တောက်စွာနဲ့တင်ဝင်းတယ်နဲ့ရဲရင်ကိုလမ်းပြီးကြည့်နေပါတယ်စပင်းလေးကလည်းရှီလီယားစွာကြာနေတယ်လို့ပုံစံကလည်းပျို့ပရေဖြစ်နေရကြောင်းတင်ဝင်းတယ်လမ်းလို့သွားတယ်ရဲရင်ကတင်ဝင်းတယ်လက်ကိုသားပေးပြီးမတ်တရက်ပြီးတော့မျက်လုံးနီကြီးနာကိုသွားပြီးငုတ်ထုတ်ထိုင်နေဦးလီကဘယ်သွားမလို့လဲဗျာအဲ့လူကြီးကရဲရင်ကိုဘာမှပြန်မပြောခေါင်းကိုငုံးလို့သားနေပါတယ်ရဲရင်ကဆက်ပြီးတော့ဦးလေးလည်းကျွန်တော်တို့လိုလက်မမဝဲနိုင်လို့ဒီတွဲမှာလာစီရတာရရင်ကိုဘာမှပြန်မပြောပဲမျက်နှာကိုတပတ်ကိုလွဲလို့သွားတယ်ကျွန်တော်တို့ကခီးဆုံးနေတဲ့ဒီလိုက်မှာဦးလေးကဘဲဘူးဒါစင်းမှလဲဗျရရင်စိတ်ပြတ်သွားတယ်သူပြောတာကိုလုံးဝဂယူမဆိုင်တယ်လို့မကြားချင်အောင်စောင်းနေတယ်လူစင်းကြီးကိုစိတ်တူလို့သွားတယ်ကျွန်တော်တို့ကအဖို့ရောက်မေးတာပါဗျရရင်ကပြောလေပြောကြောခံပြီးလဲထွက်ချိန်မှာဟေးတငယ်ဗျာရင်ကနောက်လေကြည့်ပြီးတော့ထူလိုက်ပါတယ်မင်းကငါ့ကိုဘာတင်လို့လဲဟမ်ရင်ကစိတ်ဝင်စားနေပြန်ကြည့်လိုက်တယ်မင်းမက်တာငါဒီရတားရဲ့တွဲဆောင်ကြီးကွာကြောင်မက်ဝယ်ကောင်းတဲ့အတန်ကြီးနဲ့လမ်းပြီးပြောလိုက်ပါတယ်ရတားကတပြေးပြေးနဲ့အရှင်ပြင်းစွန်နဲ့မောင်းလာတော့တပူဒါဝင်တပူဒါပြက်နဲ့ခီးနေလို့လာပါတယ်ရင်တို့စည်းလာတဲ့တွဲထဲမှာကိုမျက်စည်းတွေပြည့်ကျက်နေတယ်လို့ထိုင်မှုအတွင်းငါးပေပက်လေလောက်သာလွတ်တဲ့ကွက်လက်သာရှိပါတယ်ထူကြတာကရထားထွက်တာကြပြီခုချိန်ဒီမိုးကမလင်းသေးရဲနဲ့တင်ဝင်းတယ်ရှိကမျက်လုံးညီကြီးကတော့ဘသူကမှမကြည့်ခေါင်းကိုသာအောက်ကိုစိုက်လို့ထားပါတယ်ရထားကဘူရာတစ်ခုကိုဝင်ပြီးစားထွက်ဖို့ပြင်လိုက်စင်မှာဦးလီကျွန်တော်လိုက်မယ်နော်အသင်းဆဆနဲ့အသင်းနဲ့ဆယ်ဝင်းကျင်ကလူငယ်တူရထားပေါ်တက်လာပါတယ်အမလီတင်ဝင်းတယ်ကအဲ့ဒီလူငယ်ကိုကြည့်ပြီးတော့အလန်တကြားအော်လိုက်တယ်လူငယ်ရဲ့မျက်နှာမှာမဲလို့နေတယ်လို့ခန္ဓာကိုယ်ကလည်းပိန်လွန်းလာတယ်။ရရင်ကတင်ဝင်းတဲ့ပကုံကိုအသားပုတ်ပြီးတော့အကြောက်ပြေစီဖို့ပြုပါတယ်။တွဲဆောင်ကြီးကဟဲကောင်လိုက်မယ်ဆိုငြင်းငြင်းလိုက်စကားအများကြီးမပြောနဲ့။ဟုတ်ကဲ့ဦးလေး။ကောင်လေးကတွဲဆောင်ကြီးနဲ့မလဲမကဲမှာထိုင်ပြီးနေပါတယ်။တင်ဝင်းတဲ့ကလေးတန်တူတူနဲ့မျက်နှာကဘာဖြစ်တာလဲမသိဘူး။ကြောက်စရာကြီး။ကြည့်မနေနဲ့ငြင်းငြင်းနေ။ရရင်ကလည်းလေးတန်တူတူနဲ့ပြန်ပြောတော့
တဝင်းတဲကခေါင်းညိပြတယ်ခေါင်းလေးကတွဲဆောင်ကြီးကိုဦးလေးကဒီတွဲပေါ်မှာမြဲတယောက်တည်းနေရာမပြင်းဘူးလားမေးတဲလိုက်တာကွာတယောက်တည်းနေရာတော့ပြင်းတာပေါ့ခေါင်းလေးကစကားတန်တွတ်တွတ်နေလွယ်လွယ်လေးပဲဦးလေးရဲ့လူထက်ခေါ်လိုက်ပေါ့ရထားပေါ်မှာပြစ်တဲ့ဟာမှန်သမျှဦးလေးအပိုင်ပဲလေနေပါကွာလူမင်းရလေကိစ္စမရှိပါဘူးလူတွေထက်မသိရင်ပြီးတာပဲလေးစားသွားပြီပြို့လူငယ်နဲ့တွဲဆောင်ကြီးစကားကြောင့်တင်ဝင်းတယ်လန့်သွားတယ်သူတို့ပြောတဲ့စကားတိပယ်ကိုလည်းသူနားမလဲရှေးတပူတော်ကျော်ရင်တော့ကျွန်တော်စင်းမယ်ဦးလေးအေးတွဲဆောင်ကြီးကခေါင်းမငိမ့်တယ်ကောင်းလေးကဆက်ပြီးတော့အစုံရထားစီလိုက်အစင်ရထားစီလိုက်နဲ့ပြောစရာကောင်းတယ်ဦးလေးရဲ့ဦးလေးလေးဘယ်တော့မှတွဲဆောင်ဘွားကကြွ့မလဲမသိဘူးနော်ငါလိုရွယ်လို့ရရင်တော့ကြွ့ပါပြီကွာမင်းကိုလေသတိပေးရအောင်မေဘာများလဲဦးလေးရဲ့ကောင်းလေးကစင်းဝင်လေစားမေးလိုက်တယ်တွဲဆောင်ကြီးကလေတန်လေးလေးနဲ့ကိုလုံးချင်ရပဲစိုးမလုံးနဲ့ကလေးတွေတခုခုဖြစ်ရင်မလွယ်ဘူးဟုတ်ကဲ့ပါဦးလေးရဲ့ကျွန်တော်ကလေးတွေကိုချစ်လို့ဆက်တာပါကြောက်အောင်လုပ်တော့မဟုတ်ပါဘူးဗျကောင်းလေးကပြေရှင်းချက်ပေးလိုက်တယ်ဘလို့ပဲပြပြကွာအဲ့ဒီအချိန်မှာယထာဘူရာတခုကိုဝင်ပြီးတော့ပြန်ထွက်ပြီးတော့နောက်ဘူရာတခုကိုဝင်လာတယ်ဦးလေးကျွန်တော်သွားပြီဗျအေးအေးကောင်းလေးရဲ့ယထာဘူကဆင်းသွားပြီးမကြမီမှာယထာကပြန်ထွက်တော့တင်ဝင်းတယ်ကပြတင်းပေါက်ကိုခေါင်းကိုမော့ပြီးတော့အပြင်ကိုထွက်ကြည့်လိုက်တယ်။ဟင်တင်းဆိုင်ကုန်းကြီး။ဗဇက်ကလုကနေထွက်တော့တာတွဲဆောင်ကြီးကမျက်တောင်းနေကြီးနဲ့လမ်းကြည့်လိုက်တော့တယ်။ကိုရရင်ယထာထွက်လာတော့အချိန်ကြာလာပြီ။ခုထိမုံမလင်းသေးဘူး။တင်ဝင်းတယ်ကပြောတော့ရရင်ကမတုံမလို့။ကျမချောက်လာပြီကိုရရင်ရဲ့ဘယ်တော့မှရောက်မှလဲ။တင်ဝင်းတယ်ကလေတန်တူတူနဲ့ပြောလိုက်တော့တွဲဆောင်ကြီးကရှိတဘူးသားဆိုခီးဆုံးပြီရှင်တင်ဝင်းတယ်အံ့ဩတော်တယ်သူပြောရဲ့လေတန်တူတူကိုတွဲဆောင်ကြီးကကြားချင်းကဘလို့ကြားတယ်လဲလို့တွေးမိအောင်ဖြေရပါတယ်ရဟင်းကတွဲဆောင်ကြီးကိုလမ်းကြည့်ပြီးတော့ဦးလီကအစုံရထားကိုပြန်စည်းမလာတွဲဆောင်ဆိုတော့ပြန်လိုက်ရမှာပေါ့ပြောတော့တွဲဆောင်ကြီးကမင်းကိုငါပြောမယ်မင်းတို့ငါနဲ့တွေ့တာကံကောင်းနေမဲ့ပါခမျာမပြနဲ့ဒီတွဲမှာငါသားမပါရင်မင်းတို့ကနောက်ရှက်မဲ့ကောင်တွေတပုံကြီးပဲဆိုတာမှတ်ထားပါဟုတ်ဟုတ်ကဲ့ရဟင်းကဗာမဲညာမဲမသိပဲကောင်းငင်းလိုက်တယ်တွဲဆောင်ကြီးကတင်ဝင်းထဲကိုကြည့်ပြီးတော့နင်းကိုတတိပေးလိုက်မယ်ဘယ်နေရာပဲရောက်ရောက်ငါနဲ့တွေ့ရတဲ့အကြောင်းဘယ်သူကမှမပြောနဲ့ရှင်အဲ့ဒီအချိန်မှာယထာဘူဒာဝင်ဖို့အတွက်အချက်ပေးအော်အော်တန်ထွက်ပေါ်လာပါတယ်ယထာဘူဒာဝင်တော့မယ်ကိုလန်းကိုတော့တခြားဘယ်သူကမှဂရုမစမ်းနဲ့တွဲဆောင်ကြီးရဲ့တတိပေးစကားပြောတော့ရဲင်းနဲ့တင်ဝင်းတဲတို့ကပါဇက်ကမပြောပေမဲ့ပြန်တူကောင်းကြီးလိုက်ကြတယ်။ယထာဘူရာဝင်ဖို့ရက်တဲ့ကရဲင်းကသွားပြီတွဲဆောင်ကြီး။အေးအေးမင်းကတော့ငါနဲ့စုံမှာပါ။သွားသွား။တွဲဆောင်ကြီးကအတိတ်ပဲပါပါပြောတာကိုတင်ဝင်းတဲနားမလဲပါ။ယထာဘုကဆင်းတော့လူအုပ်နောက်ကဆင်းပြီးတော့ဘူဒာပြင်ဘက်ကိုထွက်လာတယ်။အချင်းကလာကအလွန်ကြာနေပြီဖြစ်ပေမဲ့လည်းဘိုက်ကစာလောင်မှုမရှိတာမှအံ့ဩမိတယ်။ဘူရာထွဲပေါ့ဝါမှာခန္ဓာကိုယ်အပေါ်ပိုင်းကိုစောင်ပက်ပြီးတော့ခေါင်းစွတ်စွတ်ထားတဲ့အဖိုးတယောက်ကိုတွေ့လိုက်ရတယ်။အဖိုးကမတက်တရက်ပြီးတော့သူတို့နှစ်ယောက်လာတာကိုကြည့်ပြီးတော့မင်းတို့မျိုးရဲလာလား။ဗျာ။ရင်းရအံ့ဩတော်တယ်။သူ့ကိုမေးတယ်လို့လည်းမထင်။နောက်ကိုလဲကြည့်ပေမဲ့လည်းဘယ်သူ့ကိုမှမတွေ့။အဖ။ကျွန်တော်တို့ကိုမေးရလားဗျာ။အေးလေကွယ်။အဖိုးကခေါင်းငိမ်ပြောပါတယ်။ဟုတ်ပါတယ်ဗျာ။မျိုးရဲဝင်ရင်တော့ခွင့်ပြုချက်တောင်းရတယ်ကွယ်။ဗျာ။ဘာလို့လဲပါ။ကျွန်တော်တို့မျိုးကျွန်တော်တို့ပြင်းလာလေ။ဒီမျိုးမှာကျွန်တော်တို့အိမ်လည်းရှိတယ်။အခုမျိုးရဲမှာဘာဖြစ်လို့လဲဗျာ။ရဲရဲစကားကိုအဆက်မပြတ်ပြောပေမဲ့အဖိုးကဘာမှပြန်မပြော။မျက်လုံးကသာအသာမဲလျက်။ကောင်းပြီလေ။မင်းတို့ကိုပါခွင့်ပြုပါရယ်။သွားကြသွားကြ။အဖိုးရဲ့စကားဆုံးတော့ရဲရဲနဲ့တင်ဝဲတယ်လေအဖိုးကိုရှေ့ကနေခက်တသက်ထွက်လာခဲ့ကြတယ်။ကိုရဲရဲအဖိုးကြီးစကားပြောတာဘလို့လဲမသိဘူးနော်။အုံတော်မကောင်းမှုနဲ့တူပါရယ်ကွာ။ဘဝင်ယူနေမှာပေါ့။ဟုတ်တယ်ဟုတ်တယ်။နေရောက်တာပြုံးကရေကနဲ့မျိုးရင်းလဲမဘက်စီကိုထွက်လာခဲ့တော့တယ်။ကိုရင်းင်းတို့မျိုးကတောင်ကုန်းနေပေါ်မှာမျိုးတီထားတာပဲ။အတက်စင်းတွေဒါအများတယ်။လမ်းနှင်းငယ်လျှောက်လာတော့တင်ဝင်းတွေကရေရင်ကိုပြောလိုက်တယ်။ဟုတ်တယ်တင်ဝင်းတွေ။ကိုတို့အိမ်ဆိုကိုအမြင့်မှာစောက်ထားတာ။မျိုးရဲအိမ်တွေကိုစီးပြီးမြင်နေရတယ်။အော်လမ်းမေးတန်နေမရှိပေမဲ့ကောင်းငင်လင်းအောင်ကြောင့်လမ်းကမဲမောင်လို့မရှိပဲလင်းလေးရရှိပါတယ်
လမ်းမေးဝဲရမှာတော့ယူကလစ်ပင်နှံတွေအစီရေပေါက်နေရကလည်းတောင်မော်လန်လေးရဲ့ညာလာကိုပို့ပြီးပေါ်လွင်စေတယ်။တကြက်တကြက်ဝေးတိုက်သွားရင်လေနူအေးတွေကြောင့်တင်ဝဲတဲ့စင်ကနေအေးလို့သွားပါတယ်။အဲ့ဒီအချိန်မှာလမ်းမပေါ်မှာမြင်းကောင်ခွာရိုက်တဲ့ပြင်းပြင်းကိုကြားလိုက်ရလို့ရဲရင်နဲ့တင်ဝဲတဲ့တို့လှည့်ကြည့်လိုက်တာရထလုံးတစ်စီးမောင်းမိလာတာကိုတွေ့လိုက်ရတယ်။တင်ဝဲတဲ့ရထလုံးနဲ့သွားရအောင်။အင်းကဝေးသေးလို့လားကိုရဲရင်။ဝေးတယ်ဆိုပါတော့ဂုံစင်ဂုံတဲ့နဲ့ဆိုရင်မနှဲလျှော်အောင်။ကိုရဲရင်တဘောလေ။တင်ဝင်းတဲကပြောတော့ရဲရင်ကအနားကိုရောက်လာတဲ့ရတလုံးကိုတားလိုက်တယ်။ရတလုံးမောင်းသူကအုတ်တုတ်ကိုခိုင်ခိုင်ခိုင်ဆောင်းထားပြီးတော့မျက်နှာကိုတေချာမမြင်ရ။အဘော်အင်းကြီးချင်းကြခင်ကိုဝေထားပြီးဂျင်းမုံမီရှိကိုဝေထားတယ်။ရတလုံးကသူတို့ရှိရတော့ရဲရင်ကဒေါ်လဲကုန်းကိုလိုက်လို့ရမလားဗျာ။ရတလုံးမောင်းတဲ့လူကိုမေးလိုက်တာ။တက်။လာတင်ဝင်းတဲ။ရဲရင်ကတင်ဝင်းတဲကိုရင်တက်စီပြီးတော့သူကနောက်ကနေလိုက်တက်ခဲ့ပါတယ်။ရတလုံးနဲ့ရောက်တော့ကိုရိုစီမှာစိုက်ကားမရှိဘူးမြို့ဝသေးရောလိုင်းကားလည်းမရှိဘူးလေရတလုံးပဲအားကိုးနေရတာရတလုံးကညာဘက်မြို့လည်းရှိလားရတောင်းဝင်ချင်းဆိုရှိပါတယ်ညာဘက်ရောက်လာတဲ့ခီးတွေကိုပို့ပေးတာပေါ့ရတလုံးစီးရတာဟုတ်ပါပြီစီးကဘလို့ရှင်းမလဲတင်ဝင်းတွေကပြောတော့ရဲရင်ကပြောနေကိုရိုမြို့ဝလူတွေကတစ္ဆာရှိတယ်မရှိလည်းစီးသွားတာပဲနောက်ရကြုံတော့ပေးလိုက်တာပေါ့မကြုံလည်းကြုံရှာပေးတာအော်ဒီဒေသရဲ့ချစ်စီယာစီယာလေးကိုတင်ဝင်းတဲ့သဘောကျမိတယ်။ရတလုံးကတရေရီသွားနေရင်လမ်းမေးကတရားလာပါတဲ့ရှုခင်းလေးတွေကတင်ဝင်းတဲ့အတွက်အမြင်ဆန်းစီတယ်။ဒိန်တွေရဲ့ရတလုံးဘေးကဖြစ်သွားတယ်လို့ထင်ရတယ်လို့ကောင်းကင်နဲ့လည်းပို့ပြီးနေခဲ့တယ်လို့ထင်မိတယ်။ကိုရင်းတို့မြို့မှာရေတကုန်တွေရှိမှာပေါ့နော်။ရှိပါတယ်။နည်းနည်းတော့ဝေးတယ်။ရေတကုန်ထက်ဒူးဆန်တာကတောင်မော် OAC ပဲ။တောင်မော် OAC တောင်မော် OAC ဆိုတော့ဗာလဲ။တင်ဝင်းတဲ့စိတ်တဲ့ဒူဆန်ဖြစ်နေလို့မေးလိုက်ခြင်းဖြစ်တယ်။တောင်မော် OAC ဆိုတာတင်စားပြီးခေါ်တာပါ။အမြင့်တနေရာကစီးလာတဲ့ရေတွေကအရှိန်နဲ့အောက်ရောက်တော့ကြောက်တုံးတွေပေါ်တက်သွားတယ်လေ။အဲ့လိုလား။အဒူဆန်ပဲ။အဲ့ဒီဒူဆန်တော်တွေအများကြီးပဲရှိတယ်။ဆိုပါဦး။တင်ဝင်းတဲ့ကမေးလိုက်ခြင်းမှာရတလုံးကတုံကနေရက်လို့သွားတယ်။ရဲရင်ကအပြင်ဘက်ကိုကြည့်ပြီးတော့ရောက်ပြီးတင်ဝင်းတဲ့စင်းအောင်။ဟဲ့ရောက်ပြီလား။စကားပြောကောင်းနေတာရဲရင်ကရတလုံးအောက်ကိုဆင်းတော့တင်ဝင်းတဲ့ပါလိုက်ဆင်းလိုက်တယ်ရဲရင်ကရတလုံးရှိကိုတွားပြီးတော့ပြုတ်စီရရတားကနောက်မှရှင်းမယ်နော်ရပါတယ်ရဲရင်ရဲ့မင်းနဲ့ကပြောရမယ့်လူတွေမှမဟုတ်တာဟမ်ရတလုံးမောင်းသူကအုတ်ထုတ်ကိုချွတ်ပြီးတော့ရဲရင်ကိုရင်းနှီးစွာပြောလိုက်တာရဲရင်ပါစဲအဟောင်းသားဖြစ်သွားတယ်ကိုဆိုင်ဟုတ်တယ်လေငါကိုဆိုင်ပါရဲရင်ရဲ့ကိုဆိုင်ဆိုသူရတလုံးမောင်းသူကအားရပါရပြောတော့ရဲရင်ကခင်မရရဲရင်ရဲ့စကားထွက်မလာမေရတလုံးမောင်းတဲ့ကိုဆိုင်ကအားရပါရရီမောပြီးတော့ရထားကိုမောင်းထွက်သွားတယ်ကိုဆိုင်ဆိုတာကရဲရင်နဲ့အလွန်ရင်းနှီးတဲ့ရတလုံးမောင်းတဲ့သူဖြစ်တယ်သူအမျိုးသမီးတရားပြမဆုံးခင်၃လခင်ကညာဘက်ရတလုံးမောင်းပြီးပြန်လာချိန်မှာဘူတာနဲ့မလဲမကဲမှာကုန်တင်ကောင်းနဲ့တိုက်ပြီးတေဆုံးခဲ့တယ်ကိုဆိုင်ကိုတကြတော့သူတို့လင်မယားလိုက်ပို့ကြသေးတယ်ငါ့ကိုကိုဆိုင်လာချောက်တာလားတွေးမိပြီးတော့ချက်သိန်းတွေထားလို့လာတယ်ညမ်းမောင်နေမှာဆိုတော့မျက်နှာကိုတဲခွဲဆိုမမြင်ရပြီမဲ့ပြောရင်ဆိုရင်ကကိုဆိုင်ရဲ့ဟင်အသက်ရဲရင်တွေးဝေပြီးရက်နေချိန်မှာကိုရင်းရဲ့ဘာလုပ်နေရလဲအော်တင်ဝင်းတယ်ပြောမှာရဲရင်တတိဝင်လာတယ်ဒင်းကကိုရင်မဲ့တင်ဝင်းတယ်ဟဲ့လှလိုက်တာကျင်ဝင်လာတဲ့ကျန်ကြီးရဲ့ကိုမမြင်မှာစောက်ထားတယ်ဥယောပဟင်တိုက်ကြည့်အဝင်ဝါကစားပြီးကြောက်လေကနဲ့တဲရမှာဖြစ်ပြီးတော့လေကအစုံမှာအင်တကယ်ဝါရှိတယ်။အင်ကြီးကရန်ခဲနာတာပဲနော်။လာကွာကိုသမီးလေးကိုတွေးကြည့်မင်း။ရဲရင်ကခြံမှာကြောက်လေကကတက်သွားတော့တင်ဝင်းတဲကနောက်ကလိုက်ပါခဲ့ပါတော့တယ်။အင်ဝင်တကားမှာမှန်မဲနဲ့ပြုတ်လုထားတာကြောင့်အတွင်းမိုက်ကိုအပြင်ကမြင်နေရတယ်။ဟဲ့။သမီးလေး။ရဲရင်ရဲ့ပါဇက်ကလုကနေထွက်သွားတယ်။ငါးနှစ်အရွယ်ကလေးတည်းဟာကျေးဇဝဲမျက်နှာလေးနဲ့ညှိုးငယ်စွာနဲ့အေကန်းထိုင်ကုန်မှာထိုင်နေရကိုတင်ဝင်းတဲ့တွေ့ရတယ်။အခုလိုညင်းတဲ့အခါကြီးမှာလူကြီးလည်းမရှိပါပဲ။တယောက်တည်းဘာထိုင်လို့နေတာပါလဲ။ကိုရင်းရင်မျက်နှာကချက်ချင်းစင်မကောင်းတဲ့ပုံပေါက်သွားတယ်။တကားကိုအသာရတွန်းပြီးတော့အခန်းထဲကိုဝင်လိုက်တာ။ကလေးကသူတို့ကိုသတိထားမိပုံမပေါ်လက်ကလေး၃ချောင်းကိုထောင်ပြီးတော့ဘူဒူဒူလေး၃ကောင်လက်ွက်ထဲမှာနေတကောင်ပြန်သွားတော့လေ၂ကောင်တည်းကျန်းနေ
လက်ကလေးသုံးချောင်းကတချောင်းကိုချိုးပြီးတော့ကျန်လည်းနှချောင်းကိုထောင်ထိုင်းနေနှုတ်ကတလုံးချင်းရွတ်ဆူနေပြန်တယ်။တမီးလေးကလေးကဝမ်းနေပြီးတော့လက်ကလေးတချောင်းကိုထောင်ပြီးတော့ရှာကြီးတငင်ငင်ငိုနေပါတယ်။ကိုရင်ရင်ကသူ့တမီးလေးရှေ့ဒူးတော့ထိုင်းချိုင်းနေမျက်လုံးထဲမှာမျက်ရည်တွေဝိနေပါတယ်။တမီးလေးဖေဖေပြန်လာပြီလေမငိုပါနဲ့ကလေးရဲ့တိတ်နော်ကလေးကကိုရင်ရင်ပြောတာပဲမကြားလားဝမ်းနေလုံးလို့လားမသိအငိုမရက်သေးတိန်ဝင်းကြီးကကလင်းလက်ကမတည့်ရက်ပြီးတော့ကြည်နေပါတယ်ဒီနောက်ကလေးကထိုင်ကုန်းပေါ်ကဆင်းပြီးတော့ကိုရင်ရင်ရှေ့ကပြတ်ပြီးဧကန်နောက်ဘက်ကိုထွက်သွားတယ်ရင်ရင်ကမတည့်ကြရက်ပြီးတော့တိန်ဝင်းကြီးတမီးလေးကကိုပြောတော့မကြားလားဟုတ်မယ်ထင်တယ်လာသူဘာလို့မှလည်းသွားကြည့်အောင်ကောင်းပြီလေတိန်ဝင်းကြီးကသဘောတူပြီးရဲရင်တော်ကိုလိုက်လာတယ်ကလေးဝင်သွားတဲ့အခင်းဝါကနေနှစ်ယောက်သားအခင်းထဲကိုကြည်လိုက်တော့ဟမ်အဲ့ဒါစာကြည့်ခန်းလေတိန်ဝင်းတယ်ကလေးကစာကြည့်ခန်းထဲမှာရှိတဲ့စပွဲအန်ဆွဲကိုဖွင့်ပြီးတော့အထဲကဓာတ်ပုံအယ်ဘန်ကိုထုတ်ပြီးကြည်နေပါတယ်အယ်ဘန်ထဲကဓာတ်ပုံတွေကိုကြည်ပြီးတော့ဒါဖေဖေဒါမေမေဒါဗီမေသူတို့တွေမရှိကြဘူးဘာလို့များမရှိကြရလဲမသိဘူးဟိုဘက်ကျမဆိုတင်ကြီးရဲ့သူ့အဖေရဲ့အမေရဲ့ ਨੇ ပျော်စရာကြီးငါကတော့တယောက်တည်းတမီးလေးရဲ့ကိုရင်ရင်ပါပေါ်မျက်ရည်တွေစီးကြလာတယ်တင်ဝင်းတည်းလည်းမျက်ရည်တွေဝိုင်းမိတယ်ကလေးကတော့ဓာတ်ပုံအယ်ဘယ်ကိုလှန်လိုက်ကြီးလိုက်စကားပြောလိုက်လုံနေပါတယ်ကိုရင်ရင်စိတ်မဆိုးနဲ့နော်ကျမအထင်ကိုပြောကြည့်မယ်ပြောပါတင်ဝင်းတယ်ရှင်သမီးလေးကအုံနောက်ပုံမဲ့မဟုတ်ဘူးနဲ့တူတယ်ဘာလို့လဲရဲရင်ကအလင်းအမြန်မေးလိုက်တယ်သူ့ရှေ့ကကိုရဲရင်တော့သူမမြင်ဘူးလေပြီးတော့သူပြောတဲ့ပုံစံတမျိုးဖြစ်နေလားလို့သမီးလေးကကိုနဲ့နောက်ဆုံးစကားပြောတော့ကဒီပုံမှန်ပါပဲလူချင်းပြောကြလားမဟုတ်ဘူးဖုန်းနဲ့ပြောကြတာအဲ့ဒီအချိန်မှာကလေးကဓာတ်ပုံအယ်ဘန်ကိုချပြီးအခင်းနှင်းကပြန်ထွက်လာပြီးတော့အခင်းဝမှာရက်နေတဲ့သူတို့နှစ်ယောက်ရှိကပြက်ပြီးအဲခင်းလေးကိုပြန်သွားပြန်တယ်။ဒင်ဝင်းတင်နဲ့ရဲရင်တယောက်မျက်နှာတယောက်ကိုကြည်လိုက်တော့တယ်။ကလေးကအဲခင်းလေးကခွေးကြည့်ထိုင်ကိုတလုံးကိုမပြီးတော့နေရံမှာချိန်ထားတဲ့ရဲရင်နဲ့တရာပြူတော့မင်္ဂလာဝတ်စုံနဲ့ပကြီကားချက်ရှိမှခွေးကြည့်ကိုချလိုက်တယ်။လက်ထင်းမှာလည်းအဝေးတစ်ခုကိုကင်ထားတယ်။ကလေးကခွေးကြည့်ပေါ်တက်ပြီးတော့မမီမကန်းဖြစ်နေတဲ့ပကြီကားချက်ကိုခြေပြားထောက်ပြီးတော့အဝေးနဲ့ဖုံတော့နေတယ်။အဲ့ဒီအချိန်မှာအမလီကလေးကဟန်ချဲပြက်ပြီးတော့ကျဲမြင်ပေါ်ပြုတ်ကျသွားတယ်။ရဲရင်ကအပြေးလွှားသွားပြီးကလေးကိုပြေးပွေဖို့သွားတာ။အနားကိုရောက်တဲ့အခါ"ဟာ"တစုံတစ်ယောက်ကသူ့ကိုပြေတွန်းလိုက်တယ်လို့ဖြစ်လို့ကလေးနားကိုမရောက်ခင်မှာရဲရင်လဲကျသွားတယ်။"တမီးရတနာဘာဖြစ်တာလဲ"ကြီးမီရဲ့အသံကြားပြီးမကြခင်မှာပဲ။ကြီးမီကကလေးအနားကိုရောက်လာပြီးပွေထူလိုက်တယ်။ညာဘက်အိပ်ပါဆိုမဲ့အိပ်ဖို့ဒီနေ့တနေ့အဖေအမေကိုပဲတနေတာပဲ။ငါစိတ်ညစ်တယ်အာနားရဲကလေးကသူ့ညာဘက်ခြေတော်လေးကိုကင်ပြီးဩပါတယ်အရင်နာနေလားသမီးဖော်ဖော်စည်းလိုက်ပြီးတော့ပတိစီပေးမယ်နော်ရဲရင်ကလည်းနေရာကထပြီးဂျီမီနဲ့သူ့သမီးနာကိုသွားပြီးတော့ဂျီမီသမီးလေးခေါ်လိုက်ပြီးမယ်လေနေရောင်လုံးကလုံးဝလက်မကြည့်ဂျီမီကကလေးကိုပွေပြီးသူ့ခဲထဲကိုခေါ်လာချိန်မှာရဲရင်ကဘေးကလိုက်ပြီးတော့ဂျီမီကျွန်တော်ရဲရင်လေးဂျီမီကျွန်တော်ခေါ်တာပြန်ထူးအောင်လေသမီးမစော့ပါဘူးဖေဖေနဲ့မေမေကိုတတိယအောင်လို့ဓာတ်ပုံကြည့်နေရပါရင်းရင်ပြောတာကိုနေရောင်စလုံးဂယူးမဆိုင်တယ်လို့စကားပြောနေပြီးတော့ဂျီမီကကလေးကိုစေးလိုက်ပြီးပတ်တီးစီးပေးနေတယ်ကိုရင်ရင်ကျမပြောစရာရှိတယ်တင်ဝင်းတယ်ကရင်းနာကိုကယ်ပြီးပြောတော့ရင်းရင်လည်းအခင်းနဲ့ကဂျီမီနဲ့ကလေးကိုကြည့်ပြီးတော့တင်ဝင်းတယ်ကိုရဲအေကန်းကိုပြန်လိုက်လာတယ်ကျမတို့တခုခုမားနေပြီနဲ့တူတယ်ဟမ်ဘာမားလဲကိုရင်ရင်ပဲစဉ်းစားကြည့်ကိုရင်ရဲ့ကလေးကကိုရင်နဲ့ကျမကိုမမြင်ဘူးပြောတာလည်းမကြားဘူးပြီးတော့ကိုရင်ကြီးမေလည်းကလေးအတိုင်းပဲရင်းမျက်နှာတင်ဝင်းတယ်ကိုကြည့်ပြီးတော့သူတို့ငှောက်စိတ်ဆိုးနေရလားစိတ်ဆိုးတာမဟုတ်ဘူးကိုရင်ရဲ့တကယ်ကိုမမြင်ရတာဒီတော့ကျမတို့ဘာဖြစ်ခဲ့လဲပြန်စင်းစားရအောင်ဟာဒါတရားခွင်မဟုတ်ဘူးမင်းစကားတွေကဘာတွေလဲငါသမီးကိုတိတ်ချတာကွာတင်ဝင်းတယ်ကတက်ပြင်းချလိုက်တယ်ရင်ကနေရကိုစိုက်ကြည့်ပြီးစဉ်းစားပြီးတော့နေရောငါကြော်စင်းစီသွားမယ်နေရောလေကျမလေးလိုက်မယ်
ရင်းရွတ်သွားတဲ့နောက်ကိုတင်ဝင်းတယ်လည်းနောက်ကပြေးပြီးလိုက်ပါတော့တယ်။အိမ်ပြင်ကိုရောက်တော့မမျှော်လင့်ပဲတွေးလိုက်ရတဲ့မြင်ကွင်းကြောင့်ရင်းမတည့်ရက်ပြီးတော့ကြောင်ပြီးကြည့်နေမိတယ်။စကားကိုတလုံးချင်းနဲ့စတတာသူစနီးတရာပြူတယောက်အပေါ်ဘလောက်အင်းကြီးအဖြူနဲ့ဘောင်းမိရှိအပွားအဖြူတွေကိုဝစ်စင်ထားပြီးတော့ခြံဝှမ်းမှာယက်နေပါတယ်။ရင်းကတရာပြူအနောက်ကိုတိုးခဲ့သွားပြီးတော့တရာပါနော်ဟုတ်ပါတယ်ကိုတရာပြူရဲ့မျက်လုံးတွေကအဖြူရောင်လွမ်းနေတာကလို့ရင်အချားဒူးကြတာဘာမှမရှိကိုအိမ်မက်မက်နေရမဟုတ်ပါဘူးနော်မဟုတ်ပါဘူးကိုတရာနဲ့ကိုတကယ်တွေ့နေရပါဟာဝမ်းသာလိုက်တာကွာတရာမသေးဘူးပေါ့အရင်နေ့ကကိုတွေ့ပြီးသားတရာမသေးပါဘူးလို့ရင်းကအာရဖာရပြောပြီးတော့တင်ဝင်းတယ်ကိုခေါင်းဆောင်ကြည့်ပြီးတော့တင်ဝင်းတယ်ဒါကိုစနေတရာပြူလေတရာဒါကိုမိတ်စေတင်ဝင်းတယ်ကိုပြဒနာရီဖြစ်တော့သူကအစွမ်းကိုကူညီခဲ့တဲ့ရှိနေမာလေးပေါ့တရာပြူကနှကန်းတူယုံပြောလိုက်တယ်တင်ဝင်းတယ်ကတော့တရာပြူပုံကိုကြည့်ပြီးအံ့ဩနေတယ်ရင်းရဲ့ကြောင့်သူတီထားတာကလွန်ခဲ့တဲ့၅နှစ်လောက်ကတည်းကသူစနေရဆုံးခဲ့တယ်ခုတော့တရာကိုသမီးလေးကိုတွေ့တယ်တိတာသမီးလေးကကိုကိုစိတ်ဆိုးနေလားမသိပါဘူးကွာကိုကိုတော့ထူးလည်းမထူးတရာပြူကအေးအေးဆေးလေးတန်းနဲ့သမီးလေးကကိုယ့်ကိုမမြင်တာပါဟာဘာလို့မမြင်တာလဲကိုသူ့ရှေ့တဲတဲကနေခေါ်နေရလေဟုတ်ပါတယ်ကိုကိုကိုသူဘလို့မှမမြင်နိုင်ပါဘူးဘာလို့လဲဆိုတော့တရာပြူစကားမဆုံးခင်ရင်းကဝင်ပြီးတော့သူတို့ကိုစိတ်ဆိုးနေရလေဖြစ်မယ်ဒါကြောင့်ကိုကျော်စင်းစီသွားမလို့ကိုကျော်စင်းစီသွားလေဘာမှမထူးပါဘူးသူတို့အားလုံးကိုကိုမြင်နိုင်မှာမဟုတ်တော့ဘူးအမြင်နဲ့ရောကိုကဘာဖြစ်နေလို့လဲကိုဘာမှနားမလဲတော့ဘူးကွာရဟင်းကစိတ်ရှုပ်စွာပြောတော့တရာပြူကတင်ဝင်းတယ်ကိုလမ်းကြည့်ပြီးတော့မင်းတို့ကိုကူညီပါလားရှင်ဘာကူညီရမှာလဲမင်းလူဘွားကိုပြန်သွားတဲ့အခါတို့အတွက်ရည်စူးပြီးကောင်းမှုကုသိုလ်လုပ်ပေးပါပြီးတော့ပြင်းနိုင်မယ်ဆိုရင်တို့သမီးလေးကိုပါမွေးပါကြီးမီအသက်ကကြီးလာပြီလေလူဘွားကိုဟုတ်လားတင်ဝင်းတယ်ကနားမလဲလို့ထမ်းမေးလိုက်တယ်ဟုတ်တယ်ကျမနဲ့ကိုရင်ရင်ကအတူတူလာခဲ့တာလေကိုရင်ရင်ကိုမာလေရတယ်မလားမင်းနဲ့ကိုနေကမတူဘူးဘာမတူပါလဲရင်ရင်ကတရာပြူကိုကြောင်ပြီးကြည့်တယ်ကိုကတကယ်တည်သွားပါပြီဟမ်ဘာရင်ရင်နဲ့တင်ဝင်းတယ်တော့မယုံနိုင်အောင်ပြစ်လို့သွားတယ်တရာပြူကဆက်ပြီးတော့မင်းဝင်ရင်ကလူဘူကနေမပြတ်သေးဘူးမင်းပြန်ရမှာဒိုသမီးလေးအတွက်ကူညီပေးပါနော်တရာပြူကတင်ဝင်းတယ်ရှိဒူးထောက်ပြီးတော့ထိုင်ဆိုင်ပြောလိုက်တယ်တင်ဝင်းတယ်ရဲ့ပါပေါ်မျက်ရည်တွေစီးကြလာပါတယ်သူတွေ့နေတာတေပြီးရဲ့လူတွေနဲ့လေရင်းကကိုကတည်သွားပြီပေါ့ဟုတ်လားတရာဟုတ်ပါတယ်ကိုရဲ့ဒါကြောင့်တရာကိုတွေ့ရတာလေရင်းရင်းနဲ့မခံစားနိုင်လို့အတန်ကုန်អော်လိုက်တာခွေးတချို့ရဲ့ဥတန်းပြိုင်ထွက်လာပါတယ်ကိုတတိထောက်စိတ်တင်တယ်လို့လုံးလို့မရဘူးတရာကိုတို့သမီးလေးနဲ့အတူနေလို့ရမှာမဟုတ်တော့ဘူးပေါ့နော်ကိုရဲ့အကောင်းဆုံးဆိုတာပဲစဉ်းစားရအောင်နော်ရင်းခေါင်းအောက်ကိုစိုက်သွားတယ်အဲ့ဒီအချိန်မှာဘူရာယုံမှာတွေ့ခဲ့တဲ့အဖိုးအိုကသူတို့နားကိုတရွေ့ရွေ့ရောက်လာပြီးတော့အနားရောက်တော့တင်ဝင်းထဲကိုတမေတွားရတော့မယ်ဒီလောကကသမီးနဲ့မဆိုင်ဘူးကွယ်ဟိုဟိုကဲသမီးမျက်စိမိတ်တာသမီးရောက်တဲ့နေရာကဆေးရုံမှာဆေးရုံကသမီးရှိရဲ့နေရာကိုတွေးတာတင်ဝင်းတယ်လည်းမျက်လုံးကိုမှဲ့ပြီးတော့သူ့အယုံထဲမှာသူ့ထွက်လာတဲ့ဆေးရုံကကတိမော်မရှိရဲ့သူ့ရုံလာကိုမြင်ရောင်းလာတယ်မြင်ပြီလားသမီးမြင်ပါပြီပါအဖိုးကသူ့ညာဘက်လက်ကိုမြှောက်လိုက်တာမိကိုလုံးတပွဲအခိုးငွေတွေထွက်လို့လာပါတယ်ရင်းနဲ့တရာပြူကခဝဲဝဲကိုစုပ်လို့နေပါတယ်တင်ဝင်းတယ်ဘေးဘက်ဘက်လေမှာအဖြူရောင်အခိုးငွေတွေထွက်လာတာအဖိုးကအလွန်မန်ပါတဲ့အတန်နဲ့អော်ပြီးတော့တင်ဝင်းတယ်ကိုလက်ညှိုးနဲ့ထိုးလိုက်ပါတယ်။တင်ဝင်းတယ်လည်းတကူလုံးပေါ်ပါပြီးတော့လေထဲကိုထွက်လို့သွားပါတော့တယ်။ဟမ်။သမီးလေးတတိရလာပြီ။ဒယ်ရီရဲ့အားရဝမ်းသာလေးတန်ကိုတင်ဝင်းတယ်ကြားလိုက်ရတယ်။မျက်လုံးကိုစူးစမ်းဖွင့်ပြီးတော့ဒယ်ရီကိုရင်းကိုအမိန်ချလိုက်ပြီလားယင်။ချလိုက်ပြီသမီး။စိတ်မကောင်းစရာပဲ။တေးတန်းနဲ့ရဲင်းကလည်းသူတကယ်တက်တယ်ဆိုတာပြောင်းချက်ပေးသွားတယ်လို့ကြားတယ်ဟင်သူဝင်ခံနေဟုတ်တယ်သမီး
တကယ်တော့ရဲရင်ရစိတ်ရောဂါတမျိုးခံစားနေရသူပါသူမန်နေဂျာမလေးကိုသူမိမထင်ပြီးဖတ်ဖို့လောက်ရကရုံးကန်ရင်တက်မိသွားတာဝင်ဆိုတဲ့မန်နေဂျာမလေးရဲ့အမေကိုတွန်းရကနေတမန်တလေးနဲ့ရိုက်မိပြီးသေချာတယ်သူဖြောင်းချက်ပေးသွားတာပေါ့ဟုတ်တယ်သမီးတင်ဝင်းတယ်ကခိတညိမ်ပြီးစဉ်းစားရင်းနဲ့တဲ့ဒီသမီးကလေးတယောက်မွေးစားမလို့ဟင်ဘယ်ဟာကလေးလဲကိုရင်းရဲ့သမီးလေးပါအော်သမီးရေဒယ်ရီတင်ဝင်းတယ်ခဲစားချက်ကိုနားလဲစွာနဲ့ကောင်းငိတ်ပြလိုက်တယ်တင်ဝင်းတယ်ဈေးရုံကစင်ရထားလန်းဆုံးကမြို့လေးကိုသွားပြီးတော့သမီးလေးကိုသွားခုံမယ်သူသတိလေးချင်းကတွေးရတဲ့ပုံရိပ်တွေဟာအစ်စ်ပဲလားအရေးတူလားဆိုတာသူသိချင်တယ်လေတို့မာတာဟုတ်ကဲ့ပါခင်ဗျာဒီဇလန်းလေးကတော့ဒီလောက်နဲ့ပဲဆုံးသက်သွားရခင်ဗျာအာဘီနာဆင်ကြတဲ့ဆော်လီမြန်းရဲ့အသင်ချင်တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတရှိပါရခင်ဗျာနောက်တင်ဆက်ပေးမယ့်ဇလန်းကောင်ဇလန်းတင်လေးတွေကိုလည်းဇလန်းနားဆင်အားပေးကြပါအောင်ခင်ဗျာ